لله وحده، والصلاة والسلام على من لا نبي بعده، أما بعد، فأعوذ بالله من الشيطان الرجيم. بسم الله الرحمن الرحيم. أتل ما أوحي إليك من الكتاب وأقم الصلاة إن الصلاة تنهى عن الفحشاء والمنكر ولذكر الله أكبر والله يعلم ما تصنعون. آمنت بالله صدق الله العظيم. رزا بدر روزبان الله تنارو بيجري يا جاتي يا نيجا سورا يا أسر كده دينه جميعا ما أصاب نسر تبي. الله سبحانه وتعالى نسي رتبنا لو أتينا إن شاء الله جنبه أتين يوحى كريزة با الله بعك إن شاء الله وزي يوحى با. بروا أتين الصلاة نماز مسلم يا زوا سب تيجا. موجا إيجا نماز هي ولا إبادة دي. أشياء يازين أي كيسا شافوا بيدي كيسا نمكاهم ألو لونزو مودان إتانو بيدي. الله سبحانه أزكي لونشين بديا كذا أجنة كيتير زونو أيات كده. لكنه الله سبحانه بيتنو كده لونجك لونزو مود أجنة بيدو مودا سمعته. ديانة بيدو أجنة كده بتجنا داربي بيا رجع. دين كده لو لونجك دوجان دوجان ما يشين كوشي جا. مسلم ناين كا دينه بدر بيدو ناين نام من دينه بدر بسامي أوكا ما كوب بيدو كده. بيكوب بوراين ما يشين كوشي جا ما كوكا. جنو ميا قرآن كو يبقى ترزيره يشين سي جا. قرآن تلاوت لو يشين ليه تاشي جا ما. دوسرا جگہ نماز کو سوئے میں جو اسو دی گئی سی سی کا مسلم نہیں ماں دی سی سی کا اٹھو دی تاما لوگ نہ لوگ دی ماں دی دی نے چھکا اٹھو سی کو لو اتے دی نے ماں نماز سو دی سو دی گا نماز کو سو دی کہنا اپو یا اپ نماز پڑھ کہنا مو سوئے میں نے نماز کے یہ سی نے نے نماز کے واجب فرض سنت مستحب علی یہ سی نے پا نماز کے اتے میں یہ سی نے نے نماز کو سو دی با علی کو نے نے نماز کو سوئے میں جو اسو دی گئی سوئے نے نماز کا ایا نکو کا نے تام بھی ہے نکو کا اشد یازی میں پیسہ شفع پیسہ بھی انہوں میں مقام دی کا نے تام بھی ہے اے رو دی نے چھکا الفا اشیاء فرا کا لوری تھا ماں شریعت کا میں لوری آلوں لوری علی تھا ماں ہوا بے ایا کو مقام اس میں مجھو جا رہے ارہ آلوں میں شفع پیسہ بھی ہے علی ایا دی کا نے نماز کا ساتھ نماز کا ساتھ تاسی بھی ہے لوری ارسے کا المنکر منکر سورا کا شریعت کے اٹھاؤ تھا یا شریعت کا نہیں بھی بے یادی کے مکاؤں نے پیسا روتا ملے ارے یاد کو تو نماز کے عبادت کا دورے تھا ماں مکاؤں نے ایا کو کنی آبی شریعت ایا اللہ کے امین یا مکاؤں بھی روتا میں تھا رہی ارے یاد کو لوگا نے بھی تاسی بھی میں ایا کے دے یہ ماں جنہوں میں قرآن کا تونہ رہا کا تاسی بھی میں سبھی تو تونہ رہا مکاؤں بھی مکاؤں بھی لو آن لو بھی میں سبھی تو تونہ رہا ہوں رسول پر آگا رو اللہ نماز پانی رہے گناہ رہے مندو بھی چاہوں بھی کھو گا قرآن کا جو رہا رہا کھو گا تاسی بھی میں بھی جو رہا نوٹا گناہ رہا پھر تاسی بھی لو بھی مان ہو اے رہا میں لو بھی رہا پونزا نکو لو میاں نہیں رہا پونزا نکو رہا بارے اس میں لو دیاو کا نماز کو نماز کے ایسی نہیں رہے انہی پھر دے نماز ماں اہی دینا صراط المستقیم سے بیتا ہوں اولا چنہ مو اپیوں میں مانگے نے لہنگ مبیا بالو کا اللہ پھر ارہی لہنگ دائیں سیشہ ہوں میں اے لو بے ایہا کا نعبدو و ایہا کا نستائیں چنہ اللہ امی میں ناگہ باہ میں اللہ امی نے سجن ایاری کو شاؤں جی میں اللہ تھا گانے اے لو نو لو نے موٹ اللہ تھا گانے چنہ ٹاؤں کھا با رہے سو بیلو نماز دے ماں ٹاؤں نے اتائیں چنہ کا لبی بوا ماں اری دائیں لو میں اے اری دائیں میں نماز دے ماں چنہ کا نسی کا چی کن چی ادھے نیا کو چی دے رکو ماں چی رہا تمیو کہ یہاں مکہ یہ رہے ہیں کنیا ہو چی دے رکو دوارے کھا جائیں نو تا تم تھا رہے نیا ہو چی دے سہی رہا دوارے کھا جائیں تم تھا رہے نو تا نیا کو چی تو وہ کا چی آبے نیا کو بے چی دے نماز دے ماں ملو گا ملو دے گو چنہ لوں ماں ملو گو اری دائیں نماز کے اپنے یہاں وارے کھا جائیں چنہ نسی کا چی لو پائیں یہاں رہے کو چی دے چیلوں میں بھائی نے ایاری کو چنو میں چی لوگ کو اسی رہے ایاری کو چنو کا لوگ ہے لوگ کو اسی رہے ایاری کو چنو میں لوگ دو پوچھ رہے انشاءاللہ اری بہنہ نونے چنو کا بہار کو تیسا ہوا رہے سو چنو اپنے نے کہا نہیں اری بہنہ آلوں نے لو دعا کو بتا چاہوں گا لکھو پہ سی آیت میں اللہ اسی میں کہا ہمیں سی رہے یا عبادی اللہزین آمنوا ان ارضی واسعت فئی آیا فاقدون دیکھا نہیں بیتے میں رکھا صحابہ لکھا مکہ شمیر رو ماشی رہے سے اللہ امتا ما دین بو ما نہیں نہ رہے کام اکا کھے میں ہوتا دکھا میں ہوتا دکھا علی کو مالے صحابہ بھی کا چٹے ہوں دکھا کی نہیں میں نے نہیں کہ ایمان کو تھی دے رہے اللہ اس میں کہ امین گا لے مالے چینے کہ یہ تھی صبر لو دین ابو ما میں میں ہوتا یہ تھی سورے امین سی گئے دے نو بھائی میں لوگ اکا کے چٹے دے پھر نارے کو اللہ اس میں کا نازات کو بھی رہے بے نیاما میٹھائیں گے تو اللہ امین نہ گا ہوں اللہ کے عبادت لوگوں دین ابو ما یتی بو تو اکھ کھے پیلا ملے اری سینیا اری نیا دا تھانا کو لو لو بھی لو اچھا نیا تھانا تو کو تو
ဘလို့နေရာကိုတော့မိမိရဲ့အီမာန်ကိုထိန်းသိမ်းလို့ရမယ်အီမာန်အပေါ်မှာယက်တီကိုရကမယ်အလ္လာဟ်ရဲ့အမင်းကိုနာခံလို့ရမယ်နေရာအဲ့လိုနေရာမျိုးကိုဟိဂျရတ်လုပ်ပြီးတော့သွားလိုက်ပါဆိုပြီးတော့အလ္လာဟ်ရှိမက်ကအမင်းရှိတယ်ပြီးတော့အလ္လာဟ်ရှိမက်ကတစ်ဆက်တည်းအမင်းရှိတယ်ဒုနီယာကမြေပြင်ကြီးကတော့ဝါစီအလုံးအမတ္တမှာကျယ်ဝန်းတယ်ဒီတဏှာထဲမှာပဲထိုင်ပြီးဒုက္ခခံနေတဲ့အလ္လာဟ်ရဲ့ပထမမြင့်ကြီးကအလုံးအမတ္တမှာကျယ်ဝန်းတယ်ကိုယ့်အတွက်ဘယ်နေရာမှာအနေထားအောင်လဲဘယ်နေရာမှာနေပြီးတော့ဒီဘောမှာလိုက်နာဖို့လုပ်ဖို့လဲအဲ့ဒီနေရာမျိုးကိုရှာဖွေပြီးတော့အဲ့ဒီဘက်ကိုဇက်ထုတ်သွားပါဆိုပြီးအလ္လာဟ်ရှိမက်ကအမင်းရှိတယ်အဲ့တော့လူတွေကအတွင်းထဲမှာကိုယ့်ရဲ့ငွေရထာနေကိုဆုတ်ပြီးအခြားတဏှာကိုထွားမယ်သွားမယ်ဆိုကံစားချက်တစ်ခုဖြစ်တယ်ဝါနေမယ်ခြေကွက်မယ်ဟာငါကအိုးအိမ်ငါကဆိုင်နေနေငါကလုပ်ငန်းလေယာကဲညုံညီကိုထားယူတော့ပွားမှာအဲ့တော့သူကပူစီတော့ကတော့ဖြစ်တယ်ဒီတိုင်းမှာအဲ့တော့အလောရှင်ကရှေ့မှာအာရတခုအမင်းရှိလိုက်တယ်ကုလူနဖ်ဆဇာအီကတ်တုလ်မောက်ဆွမ်မအီလိုင်းနာတူဂျောအတေလို့ခိတာခဏဒီဒုနီယာကဥစ္စာပစ္စည်းတွေလေယာကဲညုံညီဆိုင်နေနေဒါကိုဆွမ်မီသွားတဲ့ပုံမှာအတေလို့ခြေကွက်မှုမလုပ်နဲ့အတေလို့တစ်ချိန်အချိန်တစ်ချိန်ရောက်လာလိမ့်မယ်အတေလို့ကအိမ်ပေါ်အတေလို့ကမိသားစုအတေလို့ကလေယာကဲညုံအတေလို့ကလုပ်ငန်းအဲ့ဒါပဲမို့အတင်းတို့ချစ်ခင်စုံမနေတဲ့ဒုနီယာလောကကြီးကစွန့်ပြီးတော့အတင်းတို့လာကမှာမောက်တူရလာမှာအဲ့ဒီအရာအားလုံးကိုစွန့်လာတာစွန့်ပြီးတော့အလတ်ထံကိုလာကမှာအဲ့တော့ဒီအရာတွေတော့အတင်းတို့တောကဖြစ်နေတယ်အတင်းတို့ဒီတက်လောက်ကမှာလို့အတင်းတို့ဒီကြက်တော့ပါဆိုပြီးတော့အလောရှိမဲ့အမင်းရှိတယ်ရှေ့အရဲမှာအလောရှိမဲ့အမင်းရှိတယ်ဝကအိဟီမင်ဒါဘတ်လာတာမီလူရစ်ကဟူဝါဟူယာရဇူကူဟာဝအိယာကူဝဟူဝဆမီအူလ်အလီမ်ဒီအရက်ကနေထပ်ပြီးတော့သင်ပြတာကဟိဂျရတ်နဲ့ပတ်သက်ပြီးတော့ပဲသင်ပြတယ်ဟိဂျရတ်လုပ်ရမယ်ဆိုတဲ့အခါမှာလူတွေကအတွင်းထဲမှာအပြေးတစ်ခုဝင်လာလိမ့်မယ်ငါတို့ဟိဂျရတ်မလုပ်ခင်အရင်ကိုမျိုးကိုရွာမှာရှိတဲ့အခြေအနေကငါတို့ကစားဝတ်နေအဆင်ပြေတယ်ငါတို့ကအလုပ်တွေရှိတယ်ငါတို့ကဆိုင်တွေရှိတယ်ငါတို့ကလေယာဉ်တွေရှိတယ်ငါတို့စားမှုပောက်မှုတော့ရှာဖွေမှုလည်းလွယ်ကူတယ်ရောင်းဝယ်လို့တဲ့အခါမှာလည်းမိကလည်းရှိပြီးသားအကုန်လုံးအဆင်ပြေနေတယ်ဟုတ်ငါတို့ကအခြားနေရာကိုကားမယ်ဆိုရင်ငါတို့ကလို့ရိုးစကားလို့ခေါ်တယ်နေ့စဉ်ရှာဖို့စားဖို့တော့ရှာဖွေဖို့လည်းအခက်အခဲရှိမယ်အယောင်ဝယ်လုပ်တဲ့နေရာမှာမိအတိရဖို့လည်းတော်တော်ခက်ခဲနေဒုက္ခတွေရောက်မှာအဲ့ဒီဘက်မှာအဲ့လိုမျိုးအတွေးတွေဝင်လာနေတယ်အဲ့တော့အလကအပြစ်ပေးတယ်အလကဒရိပ်ပေးတယ်အတင်လို့တဲ့ပရိစ္ဆန်တွေကသူတို့ရဲ့ကြောဘက်မှာသူတို့ရဲ့စားနေရင်းကကိုဒီမိတဏှာကနေတဏှာရှောက်သွားနေတာဘူးပရိစ္ဆန်တွေဆိုတော့တဏှာတွေကဘူးတွားနေတဲ့နေရာကိုတွားတယ်သူတို့စိတ်ထဲမှာဘယ်ဘက်ကိုပေါ်လဲပေါ်တဲ့ဘက်ကိုသူတို့တွားတယ်အဲ့လိုမျိုးတွားတဲ့အခါမှာသူတို့ငါတို့ဒီကနေနောက်တဏှာတွားလိုက်စားနေရင်းကပြောက်သွားမယ်ငတ်သွားမယ်ဆိုတော့ကိုစိုးရိမ်ပြီးတော့ဘယ်သရိစ္ဆာမှာတော့သူတို့ကြောပေါ်မှာစားနေရခါတွေကိုတင်ပြီးတော့မသွားဘူးတော့လည်းအဲ့သရိစ္ဆာတွေကိုရစ်စ်ပေးတဲ့အရှင်ကလည်းအလ္လာဟ်ပဲဖြစ်တယ်ဝအိယာကိုအတေတို့ကိုရစ်စ်ပေးမဲ့အရှင်ကလည်းအလ္လာဟ်ပဲဖြစ်တယ်အဲ့လိုအဲ့လိုဒီရစ်စ်နဲ့ပတ်သက်ပြီးတော့ကုစေတော့ကရောက်ပြီးဟိဂျရတ်မလုပ်ဘဲနဲ့မနေနဲ့ဟိဂျရတ်လုပ်ဆရာရှိတာကိုလို့ကိုရောက်လို့ရှိရင်လည်းကိုမျိုးကိုရမှာစားနေရခါချင်းမင်းတဲ့အရှင်ကဘယ်လိုလဲအဲ့ဒီအရှင်တခင်ပဲအတေတို့ဟိဂျရတ်လုပ်ပြီးရောက်သွားမယ့်နေရာမှာသူတို့စားဖို့တောက်ဖို့ကိုလည်းစီမံပြီးမဲ့အရှင်တခင်ကအလ္လာဟ်ပဲဖြစ်တယ်အတင်းတော့တွားနေတာကအလ္လာဟ်အမိန့်ပြဇာမှုတွားနေတာမဟုတ်ဘူးဂုဏလုံးမှုတွားနေတာမဟုတ်အလ္လာဟ်ရဲ့အမိန့်နဲ့ဟိဇရတ်လုပ်ပြီးတွားနေတာအလ္လာဟ်ကနေတတ်မှုနဲ့နေတတ်မှုရဖို့တော့တွားနေတာဖြစ်တော့အလ္လာဟ်ကအတင်းတို့ကိုဘယ်စချင်းမြင်မှာဖြစ်ပါလဲပြီးတော့အလ္လာဟ်ရှင်ဘက်ကဘလို့အရှင်လဲဆိုဘလို့အရှင်လဲဆိုရင်ဆာမီအကျင်းမဲ့ကြားတော်မူသောအရှင်တွေဖြစ်တယ်အလ္လာဟ်အလီအကျင်းမဲ့တည်တော်မူသောအရှင်ဖြစ်တယ်အတင်းတို့တယောက်နဲ့တယောက်ပြောနေတယ်ဒါတို့ဘုရားရဲ့ဘလို့နေမလဲဘလို့ထိုင်မလဲဘလို့စားမလဲဘလို့လုပ်အဲ့ဒီအတန်တွေကိုလည်းအလ္လာဟ်ကြားတော်မူသောအရှင်ဖြစ်တယ်အတင်းတို့ကနှလုံးသားထဲမှာဖြစ်နေတဲ့အရှင်တွေအရှင်အတင်းတို့တွေ့ကြုံရတဲ့အခြေအနေအလုံးစုံကိုလည်းအကျွမ်းမဲ့ပြည့်စုံတော်မူသောအရှင်တကယ်ဖြစ်ပါလေ။ရှေးအရမှာလောရှိမကအမိရှိတဲ့ဝိဇာရကီဘူဖီလ်ဖုလ်ကီဒါအူလာဟ်မုခလီစီနလဟုဒ်ဒီဖလမ္မာနဂျာဟူအီလလ်ဘရ်အီဇာဟုမ်ယုရှရီကူန်ဒီကနေပြီးတော့မုရှရစ်တွေကအခြေအနေတခုကိုတင်ပြတယ်။မုရှရစ်တွေကတဲ့လေတိမောကိုစီးပြီးတော့သူတို့တဏှာကိုတွားရင်လည်းအခက်အခဲတခုရောက်လာပြီးဒုက္ခတခုရောက်လာပြီးဒိုင်းတွေထလာပြီးငုံတိုင်းတွေရောက်လာပြီးအဲ့လိုအခြေအနေတစ်ခုခုကြုံတွေ့လာပြီးအသက်ဘေးကြုံလာပြီးဆိုတဲ့အခါကျရင်တို့အလောက်ကိုပဲတတ်တာလေအလောက်ထံကပဲအကူညီတောင်းတယ်အလောက်ကိုပဲရှောက်တင်တယ်ဒီပုဂ္ဂိုလ်ဒီကအဲ့လိုအခြေအနေမှာအလောက်ကိုတရိယာတာအလောက်ကိုတတ်တာအလောက်ထံမှာဒွါလုံးတာအလောက်ထံမှာတောင်းဆိုတာကဘလို့ပုံစံနဲ့တောင်းဆိုလဲဆိုရင်အခလားစ်နဲ့တောင်းဆိုတယ်နှလုံးသားတွေကအလောက်ကိုအားကိုးပြီးတော့တောင်းဆိုတာတဲ့ဒီလိုရှိနေပြီတို့တည်တယ်အခုငါတို့ဒီအသက်ဘေးနဲ့ကြုံတွေ့ရတယ်အဲ့ဒီအသက်ဘေးကနေလွတ်မြောက်အောင်လုပ်ပေးနိုင်တော့အရှင်ခင်ဒီငါတို့တွဲဖက်ကူးကွယ်နေတဲ့အရာတွေမဟုတ်ဘူးငါတို့ကိုလွတ်မြောက်မှုပေးနိုင်တာကာကွယ်မှုပေးနိုင်တာလုံခြုံမှုပေးနိုင်တာအလ္လာဟ်ပဲဖြစ်တယ်ဆိုတာကိုသူတို့နှလုံးသားတွေကနေနိမ့်နိမ့်ကကယုံကြည်တယ်နိမ့်နိမ့်ကကတည်ပြီးတော့အလတ်ထံမှာသူတို့တောင်းဆိုတယ်တော့ဘုရားလို့အလ္လာဟ်ကျွန်တော်တို့ကိုဒီအတ္တဘေးကနေလွတ်မြောက်မှုပေးပါဆိုပြီးသူတို့နှလုံးသားတွေကနေနိမ့်နိမ့်ကကတောင်းဆိုတယ်အဲ့ဒီပုံမှာအလ္လာဟ်ရှိမက်ကသူတို့ကိုလွတ်မြောက်မှုပေးလိုက်တယ်ဘုရားကသူတို့မောမင်တွေဖြစ်သွားလို့လားဆိုတော့မဟုတ်ဘူးသူတို့အီမန်ယူလိုက်လို့လားဆိုတော့မဟုတ်ဘူးဒါပေမဲ့အဲ့ဒီအချိန်မှာသူတို့ယူခံယူတဲ့ခံယူချက်ကမှန်ကန်တဲ့ခံယူချက်လုပ်တယ်
أكاك لونز عندنا لوم يوم بينا ماشين الله بيت أرا كتروك لونا ريكا يوم جيبيرو أني شيء يوم جيبيرو تاون لايجا بوما الله كتروك دعاء ولا كان كتروك أكاك دوكا كان لوم يوم بينا دامه لديبوكو ديكا أني أكاك أي دوكا كان لوم يوم دعاء بيسونا كاجا لوشينه نعو أتاي ما بيا بيشريك ده كو شريك بقى كو بيا هوا ري الله كتشيزو تياري كو مي واره كتروك أشين دليزو أتاي ما كتروك بيا ميلو شريك كو جولو نتشيزو بيا مو بيا ميلو بيلو جاهد تو دنیا میں جو تشدد تھا یا اللہ کافر مشرک تھے نہیں مشرک دی اللہ نے شرک لو نہیں 2 ڈالر نہ لوندا رہے کا نہیں نن کا اللہ کو یوں جی بھی اللہ تھا کا ٹاؤ ہے مشرک کو لے اللہ پی دے سو جن لوگ کا نگو دے کا ایمان لگا دیا ایمان سی بھی دا مسلم مشرک لو نہیں دے لولے مو جن لوگ اللہ تھا میں ٹاؤ نہیں جائے گارو تو اللہ لکھن با بلا گارو الو ٹاؤ نہیں دے اللہ پی دے داری عالم کا مشرک تو متوی دے اتوی دے جن لوگ دی ကျွန်တော်တို့ ပြန်စဉ်းစားကြည့်ကျွန်တော်တို့ရဲ့အပြင်းနဲ့ မရှိခဲ့အပြင်းဘလူခဲ့အပြင်းက မာနေတယ်။ ပြန်စဉ်းစားကြည့်အဲ့တော့ကျွန်တော်တို့က ဒုआ တစ်ခုလုပ်ပြီဆိုရင်နှလုံးသားထဲကနေယုံယုံကြည်ကြည်နဲ့လို့မှ အလ္လာဟ် မုရှရစ် ကောင်းရင်တော့ အလ္လာဟ် က तू ယုံကြည်ချက်မှန် အလ္လာဟ် ပေးတယ်ဆိုရင် ကျွန်တော်တို့ အလ္လာဟ် ဘာလို့ မပေးရမလဲဆိုရင် ယုံကြည်ချက် ပေးဖို့ပြင်မယ်ဆိုရင် ယုံကြည်ချက်နဲ့ အလ္လာဟ် ထံကနေ ဘာမှမဆိုလို အချက် အလုံးစုံနဲ့ပတ်သက်ပြီးတောင်းတယ် ရှေ့အရက် အလ္လာဟ် ရှင်က အမင်းရှိတယ် والذين جاهدوا فينا لنهدينهم سبلنا وإن الله لمع المحسنين دي آيات کا دبور دیا گا بلو کہ اللہ کے دیتا موٹو اللہ کے دین اتو چوزا آتو میں دکھا کھم نے اری دو بور اللہ کا اللہ شی کو یوں میں نیانی کو اللہ کا خوئی میں پیدا بھی میں میرو اللہ شی میں کہا مچھا ہی گئے کاؤں پیرو دے دولی نے اتو دیشی دے پتی گانی لے چنارو کو تنگا سار کو بھی نہیں دے تانا کے اللہ کو لوں نہیں دے کاما مو اللہ میں ناگا مو چنارو چوزا نہیں دے دین ابو ما پی بھی ہوا لائنہ چنو نائن ہو گناری کو شاؤ نائن ہو توزہ آتھو بھی سو رکھا جائیں اکھا کھے دھوکا روشی توزہ آتھو ماں بے یا اری لو توزہ بھی سو ہی نوار اللہ شمہ کا چنہ رو گری رکھو بھی رہے باگری لے سو اتنو توزہ رہے سو ہی اتنو پانے یاو اتنو لو ادھے لو جینی دے پانے گا اللہ کے نتا اللہ کے نتا موٹی یاو نائی میں لینے کو اللہ کوئی میں لینے تک تو مو لینے کو میں آئی اللہ کوئی میں ماں بھی دے سو دنے گا موٹی گانے بھی ہوتے بھی آئے ایلو چنہ رو اللہ تک کو لو بھی سو ہی سو زر میں میں نے دسائی ممان نے توزہ آتھو بھی دے တရားနည်းရလောက်လုပ်လိုက်တယ်ပြီးတော့ပြန်ပြီးငါကိုယ်တိုင်းပြန်ပြီးသွားတယ်တရားနည်းရလောက်ဂုဏရှင်လိုက်တယ်ပြီးတော့ဂုဏရဲပြန်ရောက်တယ်တရားနည်းရလောက်အလားမင်းနဲ့ကံနဲ့နောက်တော့ပြန်ပြီးအလားမင်းပြန်ဆက်လို့အဲ့ဒီခါမှာကျွန်တော်တို့ကခဲတယ်ကောင်းခြင်းမရှိကောင်းခြင်းကပါလဲကျွန်တော်တို့ကအခုလုပ်ပြီဆိုရင်ဘုနာအားလုံးမဆုံးနိုင်တော့မှာတခုကျွန်တော်ကဂုဏဆုံးမယ်ကျွန်တော်ကဘဝထဲမှာရှိတယ်
တဲ့အလုပ်ဒီဇိုင်းမမှန်တဲ့ကြိုးစားအားထုတ်မှုလုပ်နေဆိုအလ္လာဟ်ကအလ္လာဟ်ထံကိုရောက်နေမယ်နားလည်ကိုအလ္လာဟ်ကဖွင့်ပေးတယ်။ဘာကြောင့်လဲဆိုတော့ဒီအာယတ်တော်မှာအလောရှင်ကစုဘူလာနာဆိုတဲ့ဇကလုံးကိုတွန်းတာ။ဆဘီလာနာဆိုတဲ့တွန်းတာ။ဆဘီလ်ဆိုတာကနန်းတခုစုဘူလ်ဆိုတာကနန်းမောင်းများဆိုတာနန်းတခုမဟုတ်ဘူးတခုမှအပတ်နှစ်ခု၃ခု၄ခု၅ခုများရင်တော့များတယ်နန်းမောင်းများဆိုတော့အလ္လာဟ်ကဖွင့်ပေးမယ်ဆိုပြီးတော့တင်ပြတယ်။ဒီကနေ့နောက်တစ်ခုကျွန်တော်တို့ကိုသတိပေးနေတယ်ဆရာကြီးကလည်းဒီမှာတင်ပြထားတယ်။ဒီနေ့ဒါဒီကလောလောတဲ့လူတွေအားလုံးတွေမှာဖြစ်နေတဲ့ယောဂဆိုတစ်ခုလည်းဖြစ်တယ်။အဲ့ဒါကဘာလဲဆိုတော့အလ္လာဟ်ထံရောက်ဖို့အတွက်ဒီအလုံးပဲရှိတယ်။ဒါဝတ်ဓမ္မကလည်းပြောတယ်ငါတို့တောက်တိခြင်းမှာပဲ။ခန္ဓာကဓမ္မကလည်းပြောတယ်ငါတို့ခန္ဓာတိုင်းမှာပဲ။စာတိနဲ့သူကလည်းပြောတယ်ငါတို့စာတိနဲ့တိုင်းမှာပဲ။မူဂျာဟစ်ကလည်းပြောငါတို့ဂျီဟာဒ်တိုင်းမှာပဲ။အဲ့ဒါဆိုရင်ဒီကိုကျင့်အောင်လုပ်ရတယ်။ကုရ်အာန်ကလည်းအလ္လာဟ်ကိုယ်တိုင်ကြီးညာတာအလ္လာဟ်ရှိရောက်ဖို့အတွက်အီမာန်နဲ့တကွာအလ္လာဟ်အမိန့်နာခဲ့ပြီးတော့ဂျန္နတ်ရဖို့အတွက်အလ္လာဟ်ရဲ့တည်တံ့မှုရဖို့အတွက်အလ္လာဟ်ကလမ်းတွေအများကြီးလုပ်ပေးတာ။အဲ့ဒါကိုကျွန်တော်ကလာပြီးတော့လမ်းတစ်ခုတက်မှတ်လိုက်လို့ဆိုတာနာမှာလာပြီးတော့ကြင်းမြအောင်လုပ်လိုက်တာအဲ့ဒါလုပ်ခွင့်မရှိဘူး။အဲ့တော့ဘယ်လမ်းကိုအကြောင်းခံပြီးဘလူ့ကိုအလ္လာဟ်ဟီဒါယတ်ပေးမလဲဘလူ့မှပြောလို့မရဘူး။ဘလူ့ကိုအကြောင်းခံပြီးဘလူ့ကအလ္လာဟ်နဲ့အဆက်တွေရတာမလဲဆိုတာလည်းပြောလို့မရ။အဲ့တော့အလ္လာဟ်ကဒီကနေ့ကျွန်တော်တို့ကိုပြောတယ်ဟီဒါယတ်ရဖို့အတွက်အလ္လာဟ်လက်ထံရောက်ဖို့အတွက်အလ္လာဟ်ရဲ့တည်တံ့မှုရဖို့အတွက်အလ္လာဟ်လမ်းမောင်းရတော့ဘုရားရှင်ကခွင့်မင်းတယ်။အဲ့ဒီလမ်းတွေထဲမှာဒါဝတ်တပ်လိကလည်းအလ္လာဟ်ထံကိုရောက်နိုင်တဲ့လမ်းတွေခန္ဓာလို့ပြောတယ်တက်စကီယာနဲ့အဲ့ဒီလမ်းကနေလည်းအလတ်ရှိကိုရောက်နိုင်တယ်။တာလီမူတာလမ်လို့ခေါ်တယ်။တင်မေးတူကလမ်းကြောင်းကနေလည်းအလ္လာဟ်နဲ့နှိစပ်မှုရနိုင်တယ်။ဂျီဟတ်ဖီဆဘီလ illah လို့ခေါ်တယ်။ဂျီဟတ်ကလမ်းကြောင်းကနေပြီးတော့လည်းအလ္လာဟ်နဲ့နှိစပ်မှုရနိုင်တယ်။ဂျန္နတ်ကိုရနိုင်တဲ့လမ်းတွေပဲ။အဲ့ဒါကြောင့်ကျွန်တော်တို့ကအားလုံးကိုအမျိုးတွေပဲတတ်မှတ်ပဲအားလုံးဒီဂျင်ကဲအလုံးအားလုံးဒီအလတ်ထံကိုရောက်နိုင်တဲ့အလ္လာဟ်နဲ့အဆက်တွေရနိုင်တဲ့အလုပ်တွေဖြစ်တဲ့ဘလူတာဘလူတာရဲ့ဆိုတာကျွန်တော်တို့မပြောဘူး။ကျွန်တော်တို့အားလုံးထဲမှာငြိမ်းချမ်းမှုရမယ်။လက်တွဲပြီးတော့အလုပ်လုပ်လို့ရမယ်။အဲ့ဆေးကဒီမှာကျွန်တော်တို့ကိုတင်ပါကျွန်တော်တို့များတော့အပြေးတယ်ရှင်းပြတဲ့အခါကျရင်လူတွေကိုသဘောပေါက်တဲ့အခါပေါက်အောင်ပြောပြတဲ့အခါကျရင်ကျွန်တော်စကားတစ်ခုပြောလို့ရှိတယ်
مجموعي نبوة نبوة علوم ديسي أريك أنيشو كا بالاسو هنا علوم تومو وما أشي كانه تكو كا إيشا عادي دين دين كو بيا باو إما دعوة دبامة تياهو على دبامة كوما وام إيشا عادي دين تكو كا دين كو بيا باو بيلو شيء نارو كا دفاع دين دين أبو ما سورغا رياو دارس إيش سورغا كو بيا شيء بيا دا بيا تومي نارو كوا جارو نفاسي دين دين كا أمين دين كو شين دا علوم دا دين كا كاي أوشو مو أنا بيا علوم دا بوريا تونا ما دين ياو بيلو نفاسي دين أي تونجا بيلو أي تونجا كو لوكو دا كا نيلان ليه موسى ده تكرير لو كوره أقول تياه هني تياه هوا بيلو بوري كو نصيحة لو بيلو هوا بيلو لو بونغان لونه ده لو لو يا ده تهري يه بيلو ساو سابي تانا كا ساو سابي تاني تاني ده بوزو بيلو ده أي لو كو لو لو يا ده نحن كنا منا جرا ديبي لو ده بوري صورة كاتا ده أي صورة كاتا شيء تاو ثاري ده تيم بيا بيلو سويني هو لو ده بونغان لونه ده لو لو يا ده نحن كنا جهاد كا بونغان لونه ده دي لو دي كو لو لو يا ده بيلو الله سبحانه وتعالى أسمع كوره وإن الله لمع المسلمين الله سبحانه وتعالى كاو بيلو ده دولينه دولوسيده إحسان لو ده دولينه دولوسيده إحسان نبتة بيلو حضرت عيسى كا تينغاره حضرت عيسى عليه السلام نبي كا لو بيار إحسان سورا كاره دولية كا كو كاو مو كولا كولا جه كاو نه بونا ده سسان نه لوچان با تو كاو مو كولا أرا كو إحسان لو كرامه بيلو إحسان سورا كا كو كو دولية كا ما كاو نه بونا ده جنة نه بونا مونا يعين بيار نه بونا مونا سسان نه ကိုကတော့ကိုကောင်းတဲ့ပုံစံမျိုးနဲ့ဆက်ဆံတယ်အဲ့ဒါကိုအဲဆာလို့ပြောတာအဲ့တော့ဒီနှစ်ခုကိုပြန်ချေချင်ကျွန်တော်တို့အလလာမအလကေနိတ္တမှုရဖို့အတွက်အလအမိနာကံဖို့အတွက်ကြိုးပမ်းတဲ့ခါကျရင်လူကြီးပဲပြောတဲ့နေရှိတယ်ဒါတွေထားဖို့အတွက်ပြောထားပြီးဆိုရင်ပတ်ဝန်းကျင်ကပဲဒါတွေမထားနဲ့ဘုရားထားဖို့အတွက်မယ်နေကလို့တော့မယ်မလုံးနဲ့ပုံစံအမျိုးမျိုးနဲ့ပြောတယ်ဟာလာစီးပွားရှာလို့မယ်
ကသူတို့ကပြောတဲ့ပုံစံနဲ့ပြန်မဆက်ဆံဘူး။ကောင်းတဲ့ပုံစံမျိုးနဲ့ကျွန်တော်ကပြန်တုံ့ပြန်တယ်ပြန်အပြေပြေးတယ်ပြန်ဆက်ဆံတယ်ဆိုအဲ့ဒါကအင်ဆန်လို့လေ။အဲ့လိုလူတွေကအလောရှိမြတ်ကကူညီမှာဖြစ်တယ်။အခုနောက်တဲ့ဆူရာတော်ဘုရားဆူရာတော်ရူမ်ဖြစ်တယ်။ရောမနိုင်ငံနဲ့ပတ်သက်တဲ့အကြောင်းပါရှိတဲ့ဒီဆူရာဖြစ်တယ်။ဒီဆူရာကမက္ကာရှင်မြို့တော်မှာခြောက်ရောက်တဲ့ဆူရာဖြစ်တယ်။အာယတ်တော်ပေါင်း60ရှိတဲ့ရူဘူအပိုက်6ခုရှိတယ်။ဒီအဆူရာအစပိုင်းမှာအီရန်နေကိုအီရန်နဲ့ရောမစစ်ဖြစ်မဲ့ရောမတွေကအီရန်နေကိုစစ်နိုင်မယ်ဆိုတဲ့အကြောင်းတင်ပြတယ်အဲ့ဒီတိုတင်ဟောကဲသတင်းပေးမှုကလည်း9နှစ်အပြင်မှာရောဝါတင်နေဖြစ်ခဲ့တယ်အဲ့ဒီဖြစ်စဉ်ပါတဲ့အကြောင်းပါတဲ့အတွက်ကြောင့်ဒီဆူရာကိုဆူရာကိုရူရောမနိုင်ငံအကြောင်းပါရှိတော့ဂါနာဆိုပြီးတော့ခေါ်တယ်ဒီဆူရာကမကီဆူရာဖြစ်တဲ့အတွက်မကီဆူရာတိုင်းမှာတော်ဟိနဲ့ပတ်သက်ပြီးတော့ပါတဲ့အကဲဒီဝိစာရတ်နဲ့ပတ်သက်ပြီးတော့ပါတဲ့အဲ့လိုပဲကီယာမတ်နဲ့ပတ်သက်ပြီးတော့ပါတယ်အဲ့ဒီအကြောင်းအားလုံးကိုဒီဆူရာထဲမှာထောက်ထားတဲ့ဘုရားအလောရှင်တွေကတင်ပြတာနောက်တစ်ခုကဒီဆူရာထဲမှာအလောရှင်တွေကအလုံးအမတ်ကမှကြီးကျယ်တဲ့ဒရင်ကောင်ကြီးတစ်ခုကိုတင်ပြထားတယ်အဲ့ဒီဒရင်ကောင်တစ်ခုထဲကတစ်ခုကယောမတွေကအီရန်ကိုစစ်နိုင်မယ်ဆိုတဲ့အကြောင်းအဲ့လိုပဲမွတ်စလမန်တွေကမုရှရစ်တွေကိုအောင်းနိုင်မယ်ဆိုတဲ့အကြောင်းဒရင်ကောင်ဒီဆူရာထဲမှာပြတာဆူရာကအစမှာအလောရှင်တွေကအမည်ရှိတယ်အလစ်လာမီဂိုလီဘဒရူفي أدنى الأرض وهم من بعد غلبهم سيغلبون دي سورة دي آية دو دي جاية دو جنگو تنگا رہے أريك أريك آرونا دنیا کے ميبو وما اي آجي نائنگا جين كوشي دي نكوكا يوما نائنگا بي دي نركوكا پاشا نائنگا ايران نائنگا بي أريك دوما پروب جي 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 اي آجي نائنگا جين كوكي دي يوما نائنگا بيين نكو كايسر سو بي دو بے بھئی مت کا بھئی نہیں کو کیسر سو بھی لوکا ایران بھئی نہیں پوچھا تو کسرا سو بھی لوکا ایران بھئی نہیں کو کسرا سو بھی لوکا کھو جا لے یوما نائیں گے داری کا پہلی کتاب بھی پھر چائیں یا پوکو بھی پھر عیسائی کرشن کو گئے لے حضرت عیسیٰ کے لہنگن کو گئے لے پوکو بھی ایرانی بھی جا رو کمی کو گئے لے پوکو بھی مجوسی بھی پھر ایران ہے دی یوما کے اپنے مطلو سپوہ لے اچھے نہیں پھر دے پھر دے پھر دن یوما کا ایران کو سے شون لے سی ایرو ایرانی دی کا مشرق دی پھر دے می کو گئے لے پوکو پھر دے မကမာရှိတဲ့ကာဖီတွေကလည်းမရှိလို့ပြည်ဖြစ်တဲ့ရုပ်ထုကိုပူပွေရှီရစ်လုံးတာချင်းအတူတူပဲပုံစံချင်းတာမဟုတ်ဘူး။အဲ့တော့မကမာရှိတဲ့လူတွေကလည်းမရှိရစ်ဒီဘက်ကဒီအီရန်ဒီဘက်ကသူကပါဝင်တယ်။အီရန်တွေကရှုံးရှုံးရင်သူတို့ဆုံးရောမှုပဲ။အီရန်တွေဒီမကျူစီမြို့ကွယ်တဲ့လူအောင်မြင်သူတို့အောင်မြင်လို့သူတို့ခံလာသူတို့ပြော။ဒီပုဂ္ဂိုလ်တွေကရောမတွေဆီရှုံးပြီးအီရန်တွေဆက်နိုင်သွားပြီဆိုရင်သူတို့နိုင်ကိုခံလာတယ်။အဲ့တော့သူတို့ကမွတ်စလမန်တွေကိုသူတို့ကကြိလာသူတို့ချိုင်းရပုဂ္ဂိုလ်ကျွန်တော်တို့ကလည်းချိုင်းရပုဂ္ဂိုလ်ဒီအဟလီကီတာပဲကုရ်အာန်ရတာကျွန်တော်တို့ကသူတို့ကအင်ဂျီလရတယ်သူလားမင်းတို့ချိုင်းရပုဂ္ဂိုလ်ဒီဟိုမှာဆစ်ရှုံးနေငါတို့လူတွေဆက်နိုင်နေပြီဆိုပြီးတော့သူတို့အဲ့လိုမျိုးပုံစံမျိုးလာလာပြီးတော့ခနဲ့တက်တက်ပြောတဲ့အချင်းသူတို့မှရှိတယ်
အဲ့ဒီပေါ်မှာအလောရှိမက်ကဒီဆိုတာကဒီဆိုတာကဒရင်ကောင်းတစ်ခုပြောတာတဲ့တကူကပါလေအခုနပြောခဲ့တဲ့အတိုင်းနစ်ကာလအတိုင်းအတာတစ်ခုကုံဆုံးပြီးတဲ့အခါကျရင်အီရန်နေဆိုရောမနိုင်ငံသားတွေကအောင်နိုင်မှုရမယ်ဆိုတာဒရင်ကောင်းပါလေအဲ့ဒီဒရင်ကောင်းနောက်တစ်ခုဒရင်ကောင်းကမုဆလ်မာန်တွေကိုပြည့်တဲ့ဒရင်ကောင်းမုဆလ်မာန်တွေကလည်းမရှိသေးဘူးပေါ်မှာအချိန်တစ်ခုရောက်လာမယ်အဲ့ဒီအချိ
alo arilo dring ngong bila chima musalman ni ke in aga kafir ni ko makkah ma shi de musyrik ko ton lan nai mu twa sit aw mu so la alo mo in in a a chang ngan bi ya de ma shi de chima kit nai de chin ni ma alo shi me ai dring ngong mu pi ari bo ma musyrik de ga gao saw mu bi ubay ibn khalaf ma phit nai de chin ni ko ti lai yin tong tat lo shi musalman ni aw nai mo so la le ma phit nai de yoma ri pa sha ko nai mo so la le ma phit nai အဲ့တော့လောင်းကြီးထမယ်ဆိုပြီးတော့မူနာဖစ်ကဒီမုရှရစ်တွေရဲ့ခေါင်းဆောင်အိုဘယ်ယ်ဘီနီခလာဒီဘုကူဟာဇတ်အဘူဘကာရှိသွားဟာဇတ်အဘူဘကာကလည်းအီမန်ရှင်တွေတဲ့ကတော့ခေါင်းဆောင်ပဲသွားပြီးတော့ဘာပြောလဲဆိုတော့မင်းနဲ့ငါနဲ့လောင်းတယ်ကျေးတကူတမမကလောအကောင်ပေးရငါတို့နိုင်လို့ရှိရင်ဒီအကောင်ပေးရပေးရအကယ်၍မင်းတို့ပြောတဲ့အတိုင်းတရင်ကောင်းမင်းတို့ရတယ်ပြောတယ်မှာအဲ့ဒီတိုင်းငါတို့ဆစ်ဆုံးခဲ့တယ်မင်းတို့တွေနိုင်သွားတယ်ဆိုငါဘက်ကနေပြီးတော့ကလောအကောင်ပေးရပေးမယ်ဆိုပြီးတော့အလောင်းစားတယ်အဲ့ဒီအချိန်ဒီတိုင်အောင်မှာအစ္စလာမ်ရဲ့အမိန့်ထဲမှာနှုတ်နှစ်ပတ်ကလည်းအဲ့လိုစီကံတတ်မှတ်ပြီးတော့အယောအစားပုံစံမျိုးနဲ့တတ်မှတ်ပြီးတော့လောင်းတဲ့ပုံစံကရှရီယတ်မှာအဲ့ဒီအချိန်တော့ဟာရာမဖြစ်သေးဘူးလုပ်လို့ရတယ်အဲ့ဒီပုံဟာဇတ်ဘူဘကာအဲ့လောင်းကြီးကိုလက်ခံတယ်ငါတို့လောင်းကြမယ်ဆိုပြီးတော့အယောအစားနဲ့နှုတ်နှစ်ပတ်စီကံတတ်မှတ်ပြီးတော့ပြုလုပ်ကြတယ်ဒီဆူတာကြားရောက်ပြီးဒီအမိန့်ကြားရောက်ပြီးတော့ခုနှစ်နှစ်ပဲသူတို့ကပြောတာက6နှစ်အတွင်းမှာလောင်းမယ်ပြောတော့6နှစ်အတွင်းမှာမင်းတို့နိုင်ရမယ်နိုင်ရင်တရားပြမယ်ကျွန်တော်မနိုင်ရင်မင်းပြရဒါမဲ့အလကကိုလေးတိကြောင်မဆောက်ဘူးခုနှစ်နှစ်မြောက်တဲ့အချိန်မှာအဲ့ဒီသတင်းရောင်းကလက်ခုလုံးပြေသွားတယ်။ဒီအရေးချပြီးခုနှစ်နှစ်မြောက်တဲ့အချိန်မှာရောမတွေကပါရှားတွေကိုနိုင်သွားတယ်အီရန်နိုင်ငံကိုအောင်းနိုင်သွားတယ်သတင်းကောင်းကိုအတည်ပြုသွားတယ်။အဲ့ဒီမဲ့အဲ့ဒီအချိန်ကဘယ်အချိန်လဲဆိုဘဒရစ်ဘက်ဖြစ်တဲ့အချိန်။ပုံပေါ်မှာရောမနဲ့အီရန်ကဆစ်ဖြစ်နေတယ်ဒီဘက်မှာမဒီနာကနေပြီးတော့ဆဟာဘာ313ပါးနဲ့ကာဖစ်မုရှရစ်အယောက်တစ်ထောင်ကျော်နဲ့ဆစ်ဖြစ်နေတယ်ဘောဘမကာဟိုဒီအီရန်နေကိုမုရှရစ်တွေကိုအဟလီကီတာဘ်လို့ခေါ်တဲ့ရောမနိုင်ငံသားတွေကစစ်အောင်နေစစ်အောင်နေဒီဘက်မှာရှရစ်လုပ်နေတဲ့မုရှရစ်တွေကိုအဟလီကီတာဘ်ကုရ်အန်ရတဲ့ကုရ်အန်ကျမ်းရတဲ့ဒီမရှိနေကအောင်နေမှုဖြစ်ခဲ့တဲ့9ခုနှစ်ပတ်စလုံးဒီတရင်းကောင်းတို့ကုစလုံးကလက်တွေ့ကြကြဖြစ်ခဲ့တယ်ဖြစ်စဉ်တော့အဲ့ဒီအချိန်မှာအိုဘေးယီဘီခလာဘ်ကဒုနီယာမှာမရှိတော့တည်သွားဘူးဒါနဲ့အလောင်းကစားကတော့ရှိခဲ့အဲ့တော့သူတို့ကဂရီးတစ္ဆာတစ်ခုတည်တာဂရီးပေးတဲ့ဂရီးတော့တည်တဲ့အိုဘယ်ဘီခလာဘ်ပြောရတော့ကုဒါကဟာဇအဘူဘကာရှိလာတယ်။ခင်ဗျားနဲ့ကျွန်တော်အဖေနဲ့လောင်းကြီးထပ်ခဲ့တာရှိတယ်။ဟုတ်ခင်ဗျားတို့နိုင်သွားတယ်။အဲ့တော့ကျွန်တော်အဖေဘက်ကနေပြီးခင်ဗျားကိုကျွန်တော်ကလုံးအကောင်ပြာလာပေးတာဆိုပြီးကလုံးအကောင်ပြာပေးသွားတယ်။အဲ့တော့တမန်တော်ကတင်ပြတယ်။အဲ့ဒီအချိန်မှာပရမတ်ကငုံနှစ်ဖက်ကစီကတ်တက်မှတ်ပြီးအလောင်းကစားလုပ်ခြင်းကဟာရာမဟုတ်ဘူး။အခုကူလာပေးတဲ့အချိန်လက်တွေ့ကြကြဒီတရင်ကောင်းကအကောင်လေပေါ်လာတဲ့အချိန်မှာရှရီယတ်ရဲ့အမိန့်ထဲမှာငုံနှစ်ဖက်အဲ့လိုတက်မှတ်ပြီးတော့လောင်းကြီးထပ်ခြင်းကဟာရာဖြစ်သွားတယ်။အဲ့တော့ဒီမှာကလောအကောင်ပြာလာပြီးပါလို့ပါအဲ့တော့တမန်တော်ကတင်ပြတယ်တမန်တော်ကဘာအမိရှိလဲဆိုဒီအချိန်မှာဒါစားပယ်မယ်မရှိတော့ဒီအရာတွေအားလုံးအပေါ်စတကာလို့လည်းမရှိစေရတဲ့အားလုံးကိုလူလားလိုက်ဆိုပြီးတော့ဒီဘက်နေနေတယ်ရှေးအရက်မှာလောရှိမြတ်ကအမိရှိတယ်ဖာဆူဘဟာနလ္လာဟီနာတူမစူနဝဟီနာတုစဘီဟူဝလဟူလ်ဟမ်ဒူဖစ်ဆမာဝါဒီဝလ်အာဒီဝါအရှီယံဝဟီနာတုဇီရူဒီအရက်နှစ်ခုကနေပြီးတော့ကျွန်တော်နမာဇ်၅ချိန်ခဲ့အချိန်ဒီကိုအရှာရတန်တီးရတယ်ရေးမွနဲ့တီးရတယ်ဒီမှာတင်ပြတာကလောရှိမြတ်ကချီးမွမ်းကလောက်ကမဲ့လေညနေအချိန်အဲ့လိုပဲမနက်အချိန်နေမွန်တိတ်အမွန်တိတ်ပြီးတဲ့နောက်ပိုင်းအဲ့လိုပဲနေ့လေအချိန်ဒီအချိန်ဒီကိုတင်ပြတယ်အဲ့ဒီအချိန်ဒီမှာအလတ်ကချင်းမုံကဖွင့်ရမယ်အလောက်ရှိမြက်ကတန်ရှင်းစင်ညာမှုကိုပြောရမယ်ဆိုပြီးတင်ပြတယ်အဲ့ဒီအချိန်ဒီမှာနမတ်၅ချိန်ကအချိန်ကိုတည်ရတယ်ဘီနာတူမဆူနာအဲ့ဒီအချိန်ကနေပြီးတော့ဘယ်အချိန်ကိုဘယ်နမတ်ကိုတည်ရတယ်ဆိုရင်မဂရစ်နမတ်ကအချိန်နဲ့အရှာနမတ်ကအချိန်ကိုတည်ရတယ်ဘီနာတုစဘီဟူနာအဲ့ဒီမနက်အချိန်နနက်အချိန်ဆိုတော့ဒီကနေ့ပါတည်ရတယ်ဆိုတော့ဖာဂျာအချိန်နဲ့ပတ်သက်ပြီးတော့တည်ရတယ်အရှိယာဆိုတဲ့စကားလုံးကနေပြီးတော့အောက်ဆော့အချိန်နဲ့ပတ်သက်ပြီးတော့တည်ရတယ်ပြီးရင်တော့ပုဇင်ဒီဘူးလားဆိုတဲ့အချိန်ဒီစာပိတ်ကနေပြီးတော့ဇောရအချိန်နဲ့ပတ်သက်ပြီးတော့တည်ရှိရတယ်ရှေ့အရမှာလောစမြတ်ကအမည်ရှိတယ်ဝမင်းအာယတီအန်ခလကလကုမ်မင်အန်ဖူစီကုမ်အဇဝါဂျန်လီတက်စကူအီလိုင်ဟာဝဂျာလာဘိနာကုမ်မဝဒတံဝရဟမာဒီကနေ့ပြီးတော့လောရှင်မြတ်ကမိမိရဲ့တတ်တဲ့လက္ခဏာတွေကိုတင်ပြတယ်အလောရှင်မြတ်ကမိမိရဲ့ကုဒရတ်နဲ့အလောရှင်ကလူသားကိုမြေကြီးကနေဖန်ဆင်းတယ်ပြီးတော့မျိုးသားတွေဒီစိတ်ချမ်းသာမှုရရှိဖို့အတွက်အလောရှင်ကအမျိုးသမီးတွေကို
ပါဇေအပြန်အပြန်အလန်လန်ဒီမှာစိတ်ချမ်းသာမှုပြောတဲ့တယောက်ရရှိမယ်ပြီးတော့အလောင်းရှင်များကဝါကြအားလာဘိနကုမဝတ္တဒီဇနီးမောင်နိုင်ငံအတွင်းမှာမဝတ္တဆိုတော့မဟာဘတ်ကိုထည့်ပြီးတယ်ဝါရဟ်ဘာပြီးတော့ဘယူနာပြန်ကိုအလောင်းရှင်များကထည့်ပြီးတယ်အဲ့တော့အိနောင်ကခုမြဲဖို့အခြေအနေတစ်ခုရှိတယ်အိနောင်တတ်နှုတ်တဲ့အခြေအိနောင်ပြုစားအခြေအဲ့ဒီအခြေမှာအိနောင်ကမြဲတယ်အိနောင်တတ်ကြာလာပြီး
ုံးစားလို့မရဘူးအချက်ကအရေးမကြီးတော့အဲ့ဒီအချိန်နဲ့ပြောင်းရပြောင်းဂယုနာတရားအချင်းနာတရားဆိုတာလူကြီးတွေဖြစ်သွားပြီးအိမ်တော်တန်းကြာပြီးဆိုအဲ့ဒီအိမ်တော်အချင်းနဲ့ထိမှမဟုတ်တော့ဘူးအဲ့ဒီအိမ်တော်ဂယုနာတရားနဲ့ထိမှအဲ့အိမ်တော်တစ်ခုလုံးတော့ကိုလူအပ်တဲ့အချက်နဲ့ချက်ကမဟဘတ်နဲ့ဂယုနာတရားအချင်းနာတရားလို့အဲ့ဒီတစ်ခုလုံးကိုအလောင်းရှင်နဲ့ထည့်ပြရတယ်ဒါလည်းအလောင်းရှင်ရဲ့တတိယလက္ခဏာတွေကတတိယလက္ခဏာတစ်ခုရှင်းစားအပ်မှာလောရှင်ရဲ့အမြင်ရှိတဲ့ခလကုသမာဝတိဘလအလောင်းရှင်ရဲ့ကားဘိုးကောင်းကင်ကိုပါစင်းတဲ့ဘုကောင်အထက်ထက်ကိုပါစင်းတဲ့မိပတ်သူအထက်ထက်ကိုအလောင်းရှင်မြတ်ကပါစင်းတာအဲ့ဒါအလောင်းရှင်မြတ်ကနမိတ်လက္ခဏာကိုတတ်ကဲနမိတ်လက္ခဏာဖြစ်တယ်အဲ့ဒါအလောင်းရှင်မြတ်ကဘောတိလာကိုအလစီနတိကိုအလဝါနီအလောင်းရှင်မြတ်ကလူသားတွေကိုဘာသာစကားပေါင်းအလောင်းရှင်မြတ်ကကွဲပြားစွာနဲ့ပြုလုပ်ပေးတယ်ဘာသာစကားတွေကိုနိုင်ငံကိုလူမျိုးကိုစကားတွေကိုရှိကြတယ်အဲ့ဒါအယောင်အစင်းတွေလည်းအလောင်းရှင်မြတ်ကတမျိုးတည်းမလုပ်တော့အလုံးအချူကြီးမှမလုပ်တော့ဘူးအားလုံးကိုအမဲကြီးမှမလုပ်တော့ဘူးတချို့ကိုညူတယ်တချို့ကိုဖြူတယ်တချို့ကိုမဲတယ်ပုံစံအမျိုးမျိုးနဲ့အလောင်းရှင်မြတ်ကအယောင်အစင်းတွေကိုလည်းဖန်ဆင်းတာလေအသားရောင်အသွေးသားတွေကိုလည်းအလောင်းဖန်ဆင်းတာလေဒါတွေအားလုံးကအလောင်းရှင်မြတ်ရဲ့ကိုယ်တော်တော်ကဒီရှာနေတဲ့နမိတ်လက္ခဏာတွေကိုလည်းအဲ့ဒါကအလောင်းရှင်မြတ်ကမနာမှုကိုမြင်လိုက်ညအချင်းကိုအလာကဖန်ဆင်းတဲ့လူသားတွေအနာယူဖို့အတွက်အိဆက်ဖို့တော့ဝန်နာဟာနေ့ချင်းကိုအလာကဖန်ဆင်းတဲ့ဘယ်ဘာလို့လဲမဖောက်တယ်အလာကဖောက်တယ်လို့ရှာဖို့တော့ဘေးစစ်ကိုရှာဖို့စီးပွားကိုရှာဖို့စားနေရိတ်ခါတွေကိုရှာဖို့အတွက်ကိုလုံးဝဆောင်တာကိုပြုလို့ပို့တာလည်းနေ့အချင်းကိုအလကဖန်ဆင်းပြီးသားလေအဲ့ဒီတိုင်းမှာလျက်စီလက်ပြီးဆိုတဲ့အခါကြားလို့ရှိရင်လူကအတွင်းကအလကအရာကုတ်ကိုထည့်တာလေတစ်ခုကခေါဖလို့ခေါ်တဲ့ကြောက်ရွံ့စိတ်နောက်တစ်ခုကကမလို့ခေါ်တဲ့မဆန္ဒမျောလင်းတဲ့စိတ်ကိုထည့်တာလျက်စီလက်ပြီးဆိုရင်အဲ့ဒီကုတ်ကလူတိုင်းမလွဲမပြေဖြစ်တယ်ငိုးကြိုးတွေဖြစ်နေပြီးဆိုတဲ့အခါကြားလို့ရှိရင်လူတွေကကြောက်ရွံ့စိတ်ဖြစ်အဲ့ဒီငိုးကြိုးကအဲ့လျက်စီကကုတ်ကိုလာထိပြီးတော့ဒါမှတရားရုပ်ကိုထိပြီးတော့ဒုက္ခဖြစ်သွားမလားအဆုံးရှုံးမှုဖြစ်သွားမလားဆိုတော့စိုးရိမ်စိတ်အဲ့ဒါလည်းဘုရားကအပြင်ထဲမှာအဲ့ဒီငိုချေမြေစီလက်ပြီးဆိုတဲ့အခါကျရင်ဘုရားကအပြင်ထဲမှာအဲ့ဒါဖြစ်နောက်တစ်ခုကတမလို့ပြောတယ်မဆန္ဒညှော်လင်းချက်အဲ့ဒါကပါလေငိုတွေအရင်ချင်းလာပြီးဆိုတဲ့အခါကျရင်အရင်ပူပြီးနေတဲ့အချိန်မှာငိုတွေချင်းနေပြီးဆိုရင်ညှော်လင်းချက်တစ်ခုကငိုတွေများရွာတော့မလားမသိဘူးအလက်ကြရာမှလာတော့မလားမသိဘူးဆိုတော့ညှော်လင်းချက်အဲ့ဒါကအလောင်းရှင်ကကငိုချင်းနဲ့အတားလျက်စီလက်အတူအလက်ကဘုရားကအပြင်ထဲမှာအဲ့ဒီလိုခုကိုထည့်ပြီးသားအဲ့ဒါကိုကြည့်မယ်ဆိုရင်အလက်ကနော်ကိုဒရတ်ကိုတီးနိုင်တယ်အလောင်းကိုတီးနိုင်တယ်ရှိရတဲ့အလောင်းရှင်ကအမင်းရှိတယ်ငိုးကောင်းကင်ကိုအလကဖန်ဆင်းတယ်အဲဒီငိုးကောင်းကင်ကနေငိုးတွေရွာချတယ်၆တွင်းနေတဲ့မြေပြင်ကိုစိမ့်လန်းဆူပြီးအောင်အလောင်းရှင်ကပြုတ်လို့လိုက်ပြည်ရပြည့်၆တွင်းနေတာကမြေပြင်ကြီးကတည်နေတာနဲ့အတူတူပဲအသက်မရှိဘယ်အချိန်ငိုးလာလိုက်တဲ့နန်းဆောင်ရတဲ့ရှင်တန်မှုတွေဖြစ်လာတဲ့အသက်တွေဖြစ်တာ၆တွင်းနေတဲ့အချိန်မှာကော်ဘက်တိနေနေတဲ့မပေါောက်ရောက်ဘူးအပင်တွေလည်း၆တွင်းနေတဲ့ဘယ်အချိန်ငိုးရွာလိုက်တဲ့ပထမမြေကဆူပြီးပြီးတော့အပင်တွေလန်းဆန်းလာတနည်းအားဖြင့်ပြောရမယ်ဆိုတည်ပြီးတော့ပြန်လဲရှင်မြန်ထားရမယ်ဆိုတော့ဒီကတိရှာတာပြရပြီးတော့လောရှင်မြတ်ကအမင်းရှိတယ်ဆုံးမအေဇာဒါအာကုန်ဒါဝဘဲချင်းအတင်တို့ကိုကျွေးကြော်တဲ့လူကကျွေးကြော်လိုက်မယ်အဲ့ဒီချိန်ညာမင်းနဲ့အရုပ်ဒီအတင်တို့ကမိပသူထဲမှာရှိနေတယ်အလကကျွေးကြော်လိုက်ပြီဆိုရင်အေဇာအန်ကုန်တခရုတ်အဲ့ဒီမိပသူထဲကနေတမဟုတ်ချင်းကိုဘယ်နေရာမှာရှိနေလဲဘယ်ကဘာထဲမှာရှိနေလဲဘယ်နေရာမှာမြုပ်ထားလဲအဲ့ဒီနေရာကတအားလုံးတမဟုတ်ချင်းပြန်ပြီးတော့ထားတာလေတို့ကလူတွေကိုအလကမော့ဆိုတာပြီးမှဘောကြီးလူတွေတိမကပါတယ်မှာရောက်မယ်တချို့ကပြင်လေထဲမှာတိပြင်လေထဲမှာခံစားမြစ်သွားမှာတချို့ကပြာဖြစ်သွားရှိနေတဲ့နေရာမှာရှိတပည့်ချင်းအလာကအရှင်မြန်ထဖို့အမိတ်ပေးလိုက်အဲ့ဒီလူတွေအားလုံးကတမဟုတ်ချင်းချက်ချင်းပြန်ပြီးတော့ရှင်မြန်ထားပါလိမ့်မယ်အလာကဒီလိုရှင်မြန်ထအောင်လို့ခတ်တာဆိုလို့ခတ်ဖို့မရှိတဲ့အရာကိုတော့အလာကရှိအောင်ပါစေပြီးတော့ရှင်ပြီးတဲ့အရာကိုပြန်စုစည်းဖို့ပြန်ပြီးတော့ထားစီဖို့အတွက်ပြင်ဖို့တော့အလာတော့ခတ်ခဲတဲ့အလို့မဟုတ်ဘူးအဲ့လာကကုဒရတ်အကြောင်းလေးကိုသင်ကြားတဲ့အချိန်မှာအာယတ်ကအစိုးရမှာအလောရှိမဲ့၃၀စကလုံးကအစိုးရမှာလာကတော့အင်နာဖီဇာလေးကလာအာယတ်လေးကောင်းမြတ်တော့ဖတ်ခဲ့အလာကကုဒရတ်ဒီကိုခုနပြောအချက်ဒီကိုပြောပြတယ်ပြောပြပြီးအလောရှိမဲ့ကမ်းပြီးဒါဒီကားတဲ့ငါအရှင်သခင်ရဲ့ကုဒရတ်ကနမိတ်လက္ခဏာတွေသင်္ကေတတွေဖြစ်တယ်တဲ့ဘလူလေးကစဉ်းစားဆင်ခြင်သုံးတက်ပြီးတော့နစီဟတ်ဒီသင်ကန်းလာပြီးပြောရတယ်အဲ့တိုင်းမဲ့အင်နာဖီဇာလေးကလာအာယတ်လီလ်အာလီမီဒီဟာတွေကတော့ဒီဟာတွေကတော့ငါအလာကနမိတ်လက္ခဏာတွေဖြစ်တယ်ပညာရှိတယ်ပညာဉာဏ်ရှိတယ်ဆိုတာတွေကိုစဉ်းစားပြီးတော့သင်ခန်းစာယူလို့ရတယ်ဆိုပြီးတော့တောင်းတယ်အဲဆိုနောက်တစ်နေရာမှာလေကောင်းမီယက်စမာအိုအလကေကုဒရတ်ကိုအတင်လို့ကြားနာပြီးတော့လည်းနစီယက်ယူလို့ရတယ်တာဝေကယူလို့ရတယ်သင်ခန်းစာ
ယူလို့ရတယ်အဲ့ဒါမှနောက်တစ်နေရာမှာလေကောင်းမင်းရအခီလို့အတင်တို့အတိညာရှိမယ်ဆိုလို့ရှိရင်အတင်တို့အလတ်ကိုကြက်တူကိုစဉ်းစားရင်အလတ်ကကုဒရတ်ကိုစဉ်းစားလိုက်အလာကိုတည်နိုင်တယ်အလာကိုတည်ပြီဆိုရင်အလတ်ကဘာရီဖတ်ရပြီဆိုရင်ဘာလို့ရတော့မလဲတော်ဟစ်ပေါ်မှာအီမာန်လူကအလတ်ပေါ်မှာအီမာန်လူကပဲအဲ့တော့ဘလူကအဲ့ဒီလိုတက်တဲ့လက္ခဏာတွေကိုမြင်ပြီးတော့အီမာန်မယူလဲအဲ့ဒီလူတွေကတော့တဖက်ကုတ်မရှိဘူးစင်ရှင်ကဘုရားမရှိဘူးလို့ပြောနေကြတယ်ဘလူကကိုဇာတူကိုမြင်ပြီးတော့အလ္လာဟ်ကအမိန့်ကိုနားမကျဘူးအီမာန်ဘူးအဲ့ဒီလိုမှပင်လေမရှိဘူးပညာမရှိဘူးလို့ပြောတယ်ဒုနယာရဲ့ပညာတွေဘယ်လောက်ကြီးပဲတတ်နေပါစေသူဒီပညာရှိတဲ့သူမဟုတ်နားတွေဘယ်လောက်ကြီးပဲကောင်းနေပါစေနားဘယ်လောက်ပါပါကုသိုလ်တွေအတောင်ကိုလည်းကြားနေရပါစေတို့တော့အလ္လာဟ်ရဲ့ကုဒရတ်ရဲ့အကြောင်းကိုကြားပြီးတော့အလ္လာဟ်ကိုမသိဘူးအလ္လာဟ်ရှိကိုအာရုံမရဘူးဆိုရင်အဲ့လိုတွေပဲကြားပြီးတော့ကမ်းနေတဲ့သူတွေအလားတနာတူလိမ့်မယ်အုံနောက်တော့ရှိပါတယ်တို့တော့အလ္လာဟ်ရဲ့ကုဒရတ်ကိုကြားလာပြီးတဲ့နောက်ပိုင်းမှာသူအဲ့ဒီအုံနောက်ကိုစင်သာစင်ညတော့နမှုမရှိဘူးဆိုတော့ဘယ်လောက်ကြီးပဲဉာဏ်ကြီးရှိရင်ပြည်နေပါစေအဲ့လိုဒီဒုနယာကမြေပေါ်ငါတုံးမယ်ပြန်ဘာရောအလာကိုမသိနိုင်ဘူးရှီအာယတ်မှာလောရှိမကအမင်းရှိတယ်ဇွဟာဒလ်ဇွဟာရလ်ဖာဆာဒူဖီလ်ဘရ်ဝလ်ဘဟရ်ဘီမာကဆဘတ်အိုင်ဒီနာစီလီယူဇီကဟွန်ဘာဒလ်လစီအမီလူအမီလူလာလဟွန်ယရဂျူဒီကနေ့ပြီးတော့တင်ပြတာကားတဲ့ဒီမှာဖြစ်ပြနေတဲ့အရာတွေအားလုံးကလူသားတွေကအမတ်လူသားတွေကလုံရကြောင်လူသားတွေကချင့်ညာမှုအကြောင်းခံပြီးတော့ဒီမြေပထဝီမှာတော့ပင်လယ်သမုဒ္ဒရာမှာတော့ပျက်စီးမှုတွေဘေးဥပါဒ်တွေဆိုတာကြားရောက်နေတာဖြစ်တယ်။ဘုလိုလုံရကြောင်နဲ့လူသားတွေကလုံရကြောင်ကျင့်ဆောင်မှုကျင့်မှုကြောင်တရားနေပြီးတော့အပေါ်ယံအားဖြင့်ဗာတိရတယ်ဆိုတော့ဒုနီယာမှာဒုက္ခတွေလာနေတာ၊မုန်တိုင်းတွေလာနေတာ၊မရှိဘက်တွေလာနေတာ၊လေပင်းမုန်တိုင်းတွေကြားရောက်နေတာ၊ကပ်ဘေးတွေလာနေတာအားလုံးကလူသားကအမလုံရကြောင်ဆိုပြီးတော့သိရတယ်အပေါ်ရန်အားဖြင့်ကြည့်လို့ဆိုအဲ့တော့ဒါကပြင်းတယ်ငါတို့ကလုံရကြောင်ဘူသားကလုံရကြောင်ဒါတွေကဖြစ်တာဆိုနဗီတမန်တော်တွေလည်းဘူသားတွေကဘူသားပဲဝလီတော်စီတွေလည်းဘူသားတွေကဘူသားပဲနဗီတမန်တော်တွေအပေါ်မှာလည်းဒုက္ခလာတယ်ဝလီတွေအပေါ်မှာလည်းအခက်ခဲဒုက္ခဆိုတာလာတယ်အဲ့တော့ဒီနဗီတွေကလုံရပြီးအစိုးတစိုးကြောင်သူတို့ဘက်မှာဒုက္ခတွေလာတာမကြည့်ဘူးဆိုတော့အသွေးဖြစ်နေတယ်အဲ့ဒီကနေဆိုင်ကအဲ့ဒီအဖြစ်ကိုပြီးတယ်အဲ့လိုမျိုးတွားပြီးတော့မတွေ့နဲ့နဗီတမန်တော်အာရုံကြီးမအောင်ဖြစ်တယ်ဘာအဖြစ်မှမလုပ်ဘူးသူတို့ဘက်မှာလာဘကလာတဲ့ဒုက္ခတွေကသူတို့ရဲ့အပြစ်တွေကြောင့်လာတာမဟုတ်ဘူးအလကသူတို့ကိုစမ်းတာစမ်းတပ်ဖို့တော့လာတာဒုက္ခတွေလာတယ်ဆိုတော့ပုံနေနည်းမဟုတ်ဘူးဒါကလောက်ရကြောင့်ပဲလာတယ်ဆိုတော့ပုံနေနည်းမဟုတ်အခြားအခြားတို့အကြောင်းကြောင့်နေတယ်အကြောင်းကြောင့်ကြောင့်လည်းအလောင်းရှင်မကအခက်ခဲတဲ့ဒုက္ခတွေကိုကြားပြီးအဲ့ဒီအခက်ခဲအဲ့ဒီဒုက္ခတွေပေါ်မှာလူသားကဆော်ပါလုပ်တယ်အလကအမိန့်ကြီးစားမှုကိုမလုပ်ဘူးအမိန့်နာခံမှုပဲလုပ်တယ်ဆိုတော့အလကသူတို့ကိုမြင့်မာတဲ့အစင်တန်းတွေကိုအဲ့ဒါကြောင့်ဟာဒီသ်တော်မှာတမန်တော်ကအမိန့်ရှိတယ်အရှဒ်ဒွန်နာစီဘလာအန်အလ်အန်ဘီယာဝသုမ်မလ်အမ်ဆတ်ဖအမ်ဆတ်အလ္လာဟ်ကနဗီတမန်တော်တွေအလ္လာဟ်ကပြင်းပြင်းထန်ထန်စမ်းတတ်တယ်ဘလူကနဗီကအရင်ရှင်းတဲ့နီးစပ်လေဘောနဗီကနန်းစင်တဲ့ဘလောက်နီးစပ်အဲ့လိုအဲ့လောက်စမ်းတာစမ်းတတ်ဒုတိယဝတ်ဆိုတော့တတိယဝတ်ဆိုတာဘလောက်နီးစပ်အဲ့လောက်အောင်ဆိုအဲ့လောက်သူ့စမ်းတတ်တယ်တနည်းအားဖြင့်ဘလူကဘလောက်အီမန်ကအရင်ရှင်းမြင့်လာမလဲနဗီတွေကအမိန့်တွေကိုနားခံလာမလဲဒီငယ်ဘက်ကိုပုံအားတန်လာမယ်အလကသူတို့ကိုတခါတခါကြရင်စမ်းတတ်ဖို့ပြုလို့ဘာကြောင့်စမ်းတတ်တာလဲဆိုသူတို့ချင့်ကြံမှုသူတို့အလားမိနာခံပြီးတော့ရောက်မဲ့နေရာကအလပေးခြင်းတဲ့နေရာတိမရောက်တော့ဘူးအလတိအလတပအလပေးခြင်းတဲ့နေရာတိရောက်မှုကသူ့အမှန်နဲ့မရောက်နိုင်ဘူးအလဒုက္ခပြလိုက်သူ့အမှန်အစစ်တစ်ခုရောက်ပြီဒုက္ခပြလိုက်တဲ့ဒုက္ခပေါ်မှာဆပ်ပါလုံးနဲ့အလကကြော်ပြီးတော့အလပေးခြင်းတဲ့အစစ်တစ်ခုအလကမြင့်တယ်မြေဖို့တော့အလကလည်းမရှိဘဲဒုက္ခတွေပြတာလည်းရှိတယ်အခုဒီမှာစူရာတဘုတ်ထပ်ပြီးပြီနောက်တဲ့စူရာတဘုတ်ကစူရာလုကမန်ဖြစ်တယ်ဘာကြောင့်ဒီစူရာကမကီးစူရာဖြစ်တဲ့မကာရှိမှုတော့မကြောက်ရွံ့တဲ့စူရာဖြစ်တဲ့ဒီအာဒီစူရာမှာအာယတ်တော်က34အာယတ်ပါရှိတယ်ရုကုအပေါက်ပိုင်းအပိုက်ပေါင်း၄ခုပါရှိတယ်ဒီစူရာမှာတမန်တော်ဟဇရတ်လုကမန်အလัยဟิစလမ်ရဲ့နစီဟတ်ဆုံးမစကားအကြောင်းပါသူသားတွေကိုခေါ်ပြီးတော့နစီဟတ်လုပ်တဲ့ဆုံးမတဲ့အကြောင်းပါရှိတဲ့အတွက်ကြောင့်ဒီစူရာကိုစူရာလုကမန်လုကမန်တခင်ရဲ့အကြောင်းပါရှိတဲ့စူရာဆိုပြီးတော့ခေါ်ခြင်းဖြစ်အယတ်တော်မှာလောရှိကအမင်းရှိတယ်ဝါမီနတ်နာစီမင်းလစ်တရီလာဝလ်ဟာဒီစ်ရီဝဒ်လာဆဘီလာဒီအယတ်ကြောက်ရတဲ့အကြောင်းကိုတင်ပြတယ်နဒရ်ဘင်ဟာရစ်ဆိုတဲ့မရှိက်တယောက်ရှိတယ်မရှိက်ဒီရမှာမကမနဒရ်ဘင်ဟာရစ်ဆိုတဲ့မရှိက်တယောက်ရှိတယ်ဒီပုဂ္ဂိုလ်ကကုံတယ်ဖြစ်တယ်နိုင်ငံပေါင်းများစွာကိုသူကုံပစ္စည်းတွေနဲ့လဲလဲသွားလာပြီးတော့ကုံရောကုံဝင်လို့အဲ့တော့ဒီပုဂ္ဂိုလ်ကသူကတဏှာရောက်တဲ့အခါကျတော့ရှေ့ရခင်ကရှိခဲ့တဲ့ဘယင်တွေအထုပတ်တိတွေပါရှိတဲ့အကြောင်းအရာတွေပါရှိတဲ့တမိုင်းစာအုပ်တွေပဲဘယင်ဒီကတမိုင်းရှေ့ရခင်ကပြည့်ခဲ့တဲ့အဖြစ်ပြက်တွေပါရှိတဲ့တမိုင်းစာအုပ်တွေအဖြစ်ပြက်စာအုပ်တွေပုံမြင်စာအုပ်တွေအဲ့လိုပဲအတိမုံနဲ့ပတ်သက်တဲ့အရာတွေအဲ့လိုပဲကကြည့်တယ်သူဝယ်ယူပြီးတော့မကကိုပြန်လာတယ်မကရောတဲ့အခါကျတော့လူတွေကစုလိုက်စုပြီးတော့ပြောတယ်အိုးပုဂ္ဂိုလ်တို့အိုးမိတ်ဆွေတို့အတင်တို့မိုဟာမက်ထံကနေပြီးတော့တဲ့ဟို
အာဘကရှေ့ရခင်ကပြည့်ခဲ့တဲ့အာသမုဒ္ဒရာအကြောင်းနားထောင်ခဲ့တယ်မလားတဲ့စမုဒ္ဒရာကပြည့်စင်ပြည့်တယ်ဒီလိုနားထောင်ခဲ့တယ်မလားအခုကစပြီးအတင်လို့ကုစကနားမတော်ဘူးသူပြောပြတဲ့ဟိုပြည့်စင်နေနားမတော်ဘူးကုဒ်ပုံပြီးကောင်းတယ်ကုဒ်ပုံပြီးစိတ်ဝင်စားကြတော့တယ်အဖြစ်ပြတယ်အကြောင်းအရာတွေကငါဒီလိုကိုပြောပြမယ်ဆိုပြီးတော့ဒီက ဒီရွေးချက်နဲ့ဝယ်တယ်ဝယ်ပြီးတော့ဒီရွေးချက်ကိုလာပြီးတော့လူတွေကိုတက်တာ။ဒါကြောင့်လဲဆိုတော့တမန်တော်ကဲဇကာကိုနားထောင်ရင်းဒီကုရ်အန်ကိုနားထောင်တာတမန်တော်ကကုရ်အန်ကိုဖတ်ပြီးတော့ပြောတယ်။ခုနကောင်းမေစမုဒ်ကိုကောင်းမီအာဒူရှေ့ယခင်အကြောင်းဒီအားလုံးကဝဟီကနေပြီးတော့မစင်အလ္လာဟ်ရဲ့တမန်တော်ကိုသိစေ။အဲ့ဒီအရာတွေကိုလူတွေကိုပြန်ပြောပြလူတွေကနားထောင်လို့ရှိရင်အီမာန်ယူလိုက်မယ်။
ကျွန်တော်ကြောက်တာဘူးကျွန်တော်အနေနဲ့အဆက်အသွယ်ပြတ်တောက်သွားဖို့အခုနအရာတွေကိုဘန်ဒီးရဲ့ဘန်ဒီးပြီးတော့ယူလာတယ်အဲ့ဒီဘက်ကိုရောက်သွားပြီးအတီးမုတ်ဘက်ကိုရောက်သွားပြီးအလ္လာဟ်အချီးကြီးပေးစားဘက်ကိုရောက်သွားပြီးဆိုသူကဘလို့ကိုမိသွားမလဲအလ္လာဟ်ကိုမိသွားအမန်တရားကိုမိသွားမလဲကောင်းတာတွေကိုမိသွားမလဲနောက်ဆုံးအလ္လာဟ်နဲ့ဒီစားမဲ့လမ်းတွေအားလုံးကိုသူတို့ချောခိုင်းလာမယ်အဲ
جاسيب عذاب الله بخشيني من بيس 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 شيء آيات ما الله شو لقى أمي شيء ولقد آتينا لقمة الحكمة أن يشكر لله فإنما يشكر لنفسه ومن كفر فإن الله غني حميد تيجان يقول هذا لقمة الله إسلام جامو تيجان هذا لقمة تكين قاله هذا لقمة تكين الله شو لقى حكمة نعم بينا وشيء من قاله نعم بينا نعم تكب بينا شيء تطمني الو بلو نعم بينا وشيء من قاله بمارة هذا لقمة كا الله شو لقى وشيء كله شكر كه حقيقة كباره अरे शुक्र शुक्र का मतलब बे नेमत ने को पेर अरे नेमत के पेर असे मु शुक्र लो सी नहीं अरे नेमत पेर असे लेके आई सुला को छी में असे लेके को लखन यो दीजे आई तक अरे असे लेके अमीन को ना गन तो दिन में हजरत लुकमान का शुक्र लो दे शुक्र के ताऊ सोचे का पाले तौहीद को लखा अशरीक को लोटा अरे हजरत लुकमान अलैहि सलाम अल्लाह पेर दी नेमत को अल्लाह को शुक्र लो दो तौहीद को लखा ने अल्लाह को लखा ने अशरीक मलो अशरीक अमु तूफा नहीं है कोई वजह नहीं अल्लु इमाम अची जेरे जुलो मटिया मुझी के जेरे सुबीर हज़र लुकमान का लक्ष्य ना है नरकुली मात्री था मगा हज़र लुकमान रखेगा नबीरों भावु शे रखेगा शी जेरे अल्लु इमाम अची जेरे तुरोजी जी दबा तुम उपर में जी दबा के जेरे सुला देखा था वहीं गौर लुकमान उल्लिखनी ही वह या इज़ु या बुनाई या ना कुछ बिल्ला इन नशीर का लज़ुल मुनाज़िम दिगंत टेम्पियर आगा आज़ाद लुकमान अरे सांगर निम्न तारों ने निकाले कॉपी ना नशीर लोग ने सोमा ले अरे सोमा ले सोमा नमते सारे सोमा रहगा वो नए तारों मंगूर ना कुछ बिल्ला अल्लाह ने ब्रह्मा शरीक मलों अल्लाह के जात ने पता भी वाले शरीक मलों ने अल्लाह के सिफात देने पता भी वाले शरीक मलों ने अल्लाह का चुए नौ मिनट चुए अल्लाह ने चुए साइंगा ने चुए अल्लाह ने चुए विवाह का ने चुए अली बोले मलों ने अल्लाह के जात ने पता भी वाले शरीक मलों ने अल्लाह के सिफात ने पता भी वाले शरीक मलों ने वाजों ने चुए शरीक अमू अनु इमरजामा चीज है पे मुंह के है फिर मिमी के तारे को नसीहत चलो ये अतिनो मुंही से खान लो पे पे बजीर अतिनो लो सॉन्ग है राशि में अरे यार ये क्या मन है अल्लाह से मा तीन सौ छह खाया अरे यार ने पता भी वाले अल्लाह का अच्छे में तीरो मुरो अच्छे तो वो कहते हैं ना लोग काम नन्हे रेवे लोग लोग मकाम उन्हें नन्हे रेवे लोग अरे यार मुझे अल्लाह दी है अरे नन्हे ले न्यू मोनो की दिवाली अरे यार काम ये सोचे मुझे अल्लाह था माँ कैसा चेक है आप अरे बो माला सोच गए थे खाया माँ पिले अचूसा या माँ पिले अरे जैसे आखिर में सोला मिमी के तारे को पर देखो नमाज को साउथी बाहर नमाज को नमाज का ये सी नहीं है जी नमाज को साउथी जा लोग लोग नमाज पर जा रहे वहाँ अमर बिल मारूफ कामू ने पता भी अतिनो अमें बे सौ और तेरो ने अलग अतिनो लोग तो वन हाँ अनिल मुनकर मकामू दिखाने पूरा नहीं चाहो नौ दिन बोला मकामू दिखाने बोलो तासीर अलग बोलो गाल बस मेरा अलामा अस्वाद अरे बोमा अतिनो बोमा कके दुखा रही होगा भी कौन आ रही हो अमें बे मकामू रिको तासीर अलग बोलो कके दुखा रही होगा ना संता पूरी यावला भी सुने का जाने अतिनो सब अलग बा चंगे खाए यदि बा अल्लाह में गु चौम खाए लाइने कौन अलग रिको चौम खाने मकामू रिको सुन लोग अलग सोलो लिया भी अतिनो ने तो आप ही लो आई बा आई धोखा लिखाया हम शुरू दिनों मकामों लोग आप बोले अतिनो मलों ने चंचल का यह दिया फिर लूरी ने बोलो ससान अरागुले ते मिलो वाला तो स्वाय खत्ता का लिनास लूरी ने ससान ने कहा लूरी ने फिर कहा जब मैं मौन चुप हुआ
ဆက်ဆံတယ်မင်းကခတ်ထားတဲ့ပုံစံမျိုးနဲ့မဆက်ဆံတဲ့ပြောရှင်ထူတာတဲ့ပုံစံမျိုးနဲ့လူတွေနဲ့ပြေဆုံးမှာဆက်ဆံပါဘူးပြီးတော့ဒုနီယာကမြေပြင်ပေါ်မှာတွားတဲ့ခါကျရင်မောင်းမာတဲ့ပုံစံမျိုးနဲ့ဝိဇ်သွားတဲ့ပုံစံမျိုးနဲ့စိတ်ကြီးဝင်တဲ့ပုံစံမျိုးနဲ့ရှောက်သွားတဲ့ပုံစံမျိုးမလုပ်ဘူးဂျိုးဂျိုးတဲ့ပုံစံမျိုးနဲ့ဒုနီယာကမြေပြင်ပေါ်မှာတွားလာတဲ့အလ
وينزل الغيث ويعلم ما في الأرحام وما تدري نفس ماذا تكسب غدا وما تدري نفس بأي أرض تموت digane bi aya nagu ne patta bi do te nya le ari aya nagu di allah shin ya ga lwe bi acha bulu ma ma ti nai dine lu ri ga le ari aya nagu ne patta bi ti bo do lu ri shi twa le so na kha pinya shin ni shi twa le be ne sia ni shi twa le atain namai ho le lu ri shi twa le twa bi do lakkhana sia shi le twa le che khana sia shi le twa le twa bi do ari akwe ga aya le naw pye ma aya ne patta bi do me le alaga takare bo la ni lu lu shi ma twa ma me ne le mo le wata pinya shin ne ara ma ti bu le ari aya nagu ga Allah bai di Allah ka lwe pino channel lu ma mu taman nor ma mu di bu so channel lu di bu so la awai ari ya na lu ke ke le ati di Allah ba bai chi de ari ya na lu ka ba le number 1 ka qiyamah qiyamah la ma lu lai di qiyamah ke namai lakhan ari taman nor pyo ke le ati ati Allah akon pyo ke le ati le de pye ma bi Allah namai lakhan ari achi song ni pye ma ara de pye qiyamah la ara lo ti de qiyamah bai ni la ma le balu la ma le bai chain la ma le ati ja Allah ka lwe pino acha mi lu to mu pyo ma ma ti nai ruya ruku ga mo ywa chin na mat tat pi lo Allah be tu mo le wa ta wa lo pyo ni le mo lai ma lo tai me mo ywa no ma lo pye me a ra a ti cha mo ni ma Allah ga mo ywa na so be ni ya ma ywa ma le be pung na ywa ma le be chin ne ywa ma le bo lo pung na ywa ma le mo yi sa ban sa cha ma le a ra qiyamah ni di yauk twa me mo le wa lo pinya chin ni le tai ya lu me ya ai lu mu Allah shin me ga mo ywa me mo ywa chin na pat tat ga ga na a lo so mo le Allah shin me da le a chin me ti shi lo mu lo a shin pye le number 3 achat ga mi kin ga wa mai de ma shi de khle de mat tat pi lo le Allah be ti a lo a thwa saung ba nya paw da lo taip ban ga na na de ko mi na ga lo le ti de khle de ma shi de yauk ja de so lo khle de ma shi da mi kin de Allah ga go le ga be ti de ko lo a thwa saung wa le ta kha ta ja lo shi chi do wa yauk ja le pya pi lo mu ya lo mi kin de mu ja da le shi mi kin de pya pi lo thwa la lo yauk ja le thwa la da le shi de di ma pyo chin na ga mi kin ga wa mai de ma shi de khle ga yauk ja le na mi kin de mu la le ta ja lo shi a ta chu la a ta me la زائد کا کام زائد اسوں تو کا ستو کے زندگی کا بلاو اللہ تھا مانے تو کے ساون نی نے پتہ بھی اچھے نے بھی بولو پھر میں ابھی الوں سو سا لے سو کلی دیا بھائی جان اسی کلی دیا بھوا سا میں اچھے نے بھوا سو نے اچھے پھر سے الوں سو کو اللہ کا تھی ہے اٹھوا ساون نے لے متین نہیں لشی تے میں پنیا شنی نے لے پنیا شنی کے نی پنیا نے لے متین قیامت نے دی نی پنیا ٹوٹ لا ٹوٹ لا ہی لے نی پنیا دی ہے اپی سو تین نے بھو ارے کسی جن نے اللہ کے لڈو دے ماں سی اللہ کے چھا با ماں سی نمبر 4 ماں تنیا رہا کہ منبیا بلو با رو ملے سو رہا نے پتہ بھی اتی جا اللہ شین میں تھا نے اتی شی سو پھٹ دے کنے چنو سیمن گین نی دا سوے نی دا منبیا تو سیمن گین سوے پھٹ دے منبیا میاو چھین ماں تے وا لے لو امیائی سی ایلو منبیا نے پتہ بھی دو اتی جا بلو با رو ملے سو رہا نے پتہ بھی دو لے بلو ماں متی نہ لو اللہ تی منبیا بلو لے با رو ملے تبق کا بلو لے با رو ملے ဒီလူတယောက်ကမတည့်ခင်ပြင်မှာဗားလိုက်လို့မလဲဆိုတာပတ်သက်ပြီးတော့လည်းအလောင်းရှိမတားအချင်းမတိရှိတော်မူတော့အရှင်တင်ဖြစ်တယ်။နမ9မှာတင်ပြရတာကလူတယောက်ကမွေးလာပြီးတော့အဲဒီလူသားကဘယ်မီးပထီပေါ်မှာတင်မလဲဘယ်နေရာမှာခုကိုဒဖန်လုပ်မလဲဆိုတာပတ်သက်ပြီးတော့ဘလို့မှမတည့်နိုင်ဘူးအလာပဲဒီအစိုးရပြောတယ်မတည့်ခင်ကစီမံကိစ္စဝါတယ်ငါ့ကိုတောင်းမီကပ္ပစရာမှာမြုပ်ပါစုပြောရတယ်။ဒါနဲ့တကယ်တကယ်ရောက်သွားတော့ယူဝိကပ္ပစံရောက်သွားတာလည်းရှိတယ်။ဥမာအဆိုင်တော့မဆက်ဥမာပြောပြဟဇမူဖတီဆာဘ်အတော့ဒါဝလုံကျောင်းတာမေကဝစတာဘာမြေရှိမူဖတီဆာဘ်ကိုအရင်မှမြို့ဒါမှအလကစီမံကြီးကမူဖတီဆာဘ်တို့တတ်မှတ်တာဒါဝလုံကိုချစ်တာတော့မှန်တယ်ဒါဝလုံကိုဇင်နဂီကိုပြေးခဲ့တာမှန်တယ်ဒါဝလုံမြေကရှိရကမစံကမြေမုံဂျေဝိကမစံရောက်ပါနီနီလာဓမောက်ပိုင်ရှိဂျေဝိမှာပရိသလုံးလုံးဆောက်ပြီးတာသူလိုချင်တာသူတတ်မှတ်တာသူ့မြေကဂျေဝိကမစံဆိုပြီးတတ်မှတ်တာအလပို့လိုက်တာထိမ့်တယ်ထိမ့်ပြီးမတော်ချင်လို့တရေဝရမှာသူအမျိုးမျိုးလိမ့်နေမတည်သေးဘူးတေဝါကတည်းထွက်တော့မတည်ဘူးပြန်ပြောပြီးတော့သူကြောင်ပတ်စံနေပြေးပြေးလိုက်လုံးနေတောင်းမေးရေဝေးရတယ်ဒါပေမဲ့အလကစီမံကိန်းကသူဘယ်နေရာမှာတည်လဲအလာပဲတည်တယ်မျိုးမတက်မျိုးတတ်မှတ်တာမဟုတ်ဘူးမျိုးတတ်မှတ်လို့လည်းမရဘူးလေအလာတတ်မှတ်တာအလာကဘာပြောလဲမင်းရဲ့နေရာဒီရေဝေးမဟုတ်ထင်တယ်
Allah pula ni ada, ya. Eh, lo belu beni amat ini, belu beni amat dapat lom ni. Sulaiman betul betul ada. Allah kan beli itu belu amat ini. Hari ini saya ngaku ni betul betul hadis doa mah. Zakarun ni doa doa ni. Allah tu mafati hul hay. Aku eh tajam ya sulaiman. Hari ini Allah kan lari amat ini. Allah beti dia. Allah kan beli hari ini ngaku beli itu belu amat mati sih ni. Si surah kan surah tu saji rapi dia. Maka semua orang macam yang kita surah rapi ayat tu tunggu pasi dia. Rugu apa itu tunggu pasi. Disudah mas saya dah ayat jauh basi dah saya dah cah jauh basi dah jauh disudah tu leh surat tu saja dah sudah kami bida jadi tu disudah mas Islam di kaca leh ganah di dalam kita tauhid risalat akhirat yang pada jauh ni tahu kanan juga tembian disudah saja dah kata Nabi Sallallahu Alaihi Wasallam jumaat ni jauh disudah jumaat farad di fajar fajar ke jumaat ni fajar farad namaz ke permarakan masuklah saja dah bohong nama apa ni sih ayat kama Allah semoga amin. Allah الذي خلق السماوات والارض وما بينهما في سته ايام ثم استوى على العرش ما لكم من دونه من ولي ولا شفيع افلا تذكرون ديغان بيو الله شمega تنيارا مونامي بو الله كا 6 ياني فازين له سولا اجاو كا جنو كرانا نا باو مي بيو 6 ياني فازين له سولا بيو 6 يا سولا يا 6 يا بو بيو لا يا 6 يا كا كالا اتاينا بو بيو لا ما جاو اري تشي ني بيو الله كا ني ني نيا بو لا ဖန်ဆင်း ရတယ်။ အဲ့ဒီ ကာလ အတိုင်း တာလေးကို အလ္လာဟ် ကပြော။ အလ္လာဟ် ရှိမက ဒီ မြေ ပထဝီ ကို 6 ရက်နဲ့ ဖန်ဆင်း ပြီး နောက်မှာ အရက်စ် တို့ မှာ ဆံမြဲ နေ ဆိုတော့ အကြောင်း တင်ပြ တယ်။ အရက်စ် တို့ မှာ ဆံမြဲ တာက ဘာ ကို ဆူ လာ လဲ ကျွန်တော်တို့ အစ်စ် အကြောင်း တွေ မှာ ကျွန်တော် တင်ပြ ခဲ့ ပြီ။ အဲ့တော့ အရှိ မှာ မုရှရီက တွေ က အကီလာ တို့ ကို တင်ပြ တယ်။ မုရှရီက တွေ က ယုဒု တွေ ကို အရှာ ကိုဖတ် ကိုပယ် တဲ့ အရာ တွေ ကို သူတို့ ကိုပယ် တယ်။ ကိုယ် ရတဲ့ ရွယ် ချက် က ဘာ လဲ အဲ့ဒီ အရာ တွေ ကို အလ္လာဟ် ထာမ အတလား ခံ ပြီး သူတို့ ရဲ့ အရေး ကိစ္စ တွေ ပတ်သက် ပြီး dunia တော့ ကို အာခီရတ် တော့ ကို သူတို့ ရဲ့ လူ အချက် တွေ ကို ပြီးဝ အလ္လာဟ် ထာမ अतना का भी मैं सुना कहूँ जिन तो इबादत लोग तो खाओ एक पूर्व अलग अलग लोगों दरी पी रहे माला को मिंदू नहीं मिल वाली वाला शफी मेरे गोर है अतना का भी मैं लू शफाल लोग भी मैं लू अतिनों को कूनी मैं लू अलग अलग मैं भी अच्छा रूमा मशीन मेरे को कोई नहीं यार इका मेरे को मकूनी नहीं लू मेरे को कोई नहीं यार इका ना मेरे को अल्लाह थमा अपना काम ही नहीं मां बहुत गुस्सा आ जाऊंगा तेरे डाले ची आयत में अल्लाह उसमें का हमें चीज़ है वाला कद आप ये ना मुसल की ना बफला तो कुन फी मिल या तुम मिल निपाओ दिखा नहीं पियो तुम्हें रखा मुसा अलैहि सलाम बोले अल्लाह उसमें का तौरात ची में है तमन मजी सल्लल्लाहु अलैहि वसल्लम कुरान ची में और तमन को उम्मीद है कुरान ने बदल दिया तनिया बोल रहे हैं दबोग कुरान का अल्लाह का अच्छा भी है चंद फिर सुना तनिया हुआ नाम हो तमन के यंग जब पूरी खाई मा अल्लाह उसमें का हमें ची ना नरक उदय बेगा तमनो मूसा को अल्लाह का तौरात भी है फिर तमनो मूसा ने तमनो अल्लाह का दुनिया में पेश हो लो भी में सुना दबो फिर अरे आने पर तक अतीत तनिया में है अतीत ने मूसा ने दुनिया में पे को पिया में सुबिर अल्लाह से ने कहा जो रे ऐ टाइम में बेमा पे के ने बैतुल मुकद्दस मारे पे के ने के मेराज के ये सीमा नबी तमनो आलम मूसा में तमनो नमाज पाके ऐ मा तमनो मूसा ने पे रे ऐ टाइम में मौका ही मौका ले तमनो मूसा ने अल्लाह पे रे अलग तमानो को अलग वाले तमानो मुसाने में अतेने पिया में ऐ ट्वेस होंगी ना मतलब अतें तानिया में पिने घास नहीं पिया और लोगी में अलग जोंगी धास बताए नगेरे अंतर में ठीक है सियाहित में अलाउस में का हमीशी दे वह जहाँ ना में उन अली माता यह आदू ना भी अमरी ना नम्मा सबरु वकानु भी आयात ही ना यूं दिगा नहीं पड़ते ना रखा सुबह कोरी को अल्लाह का हिदायत के उस होने को भी उपने इमाम भी उपने गांव गांव में उपने अलाउस में का पीलो भी है ऐ लो तू लो चिंग खाया वो तो गांव गांव एक वो ये लोग गांव गांव फिर तम्मा बोल अल्लाह का त्रोट ने ये सीने को तम्मा था रुको कमारी इल बीरु को इल एम्पीवा ना रुको कमारी अमली अमल मा पीवा अरे नचे इल एम्पीवा में अमल पीवा में ऐ लोग हिदायत के गांव गांव में ऐ चे नचे ने बता बीमा बीमा लंबा सबर अजीन थोड़ू रे गारा सबर लोग अच्छे रे मनु अच्छे ने भाई याओ ला अल्लाह बगा कौन हमें ना गए अच्छे मारो हमें पीजा बुको शाम चीने अच्छे मारो मुसीबत जाओ ला अच्छे मारो चंचल का यह टीचर सबर लोग अरे अभी लपेट दीजिए अमल ऐ जब पीजो में अमल चला अच्छी लो अरे अभी ये मैं अभी बोला था हिदायत के उस आने को बुरी मा तो लोग अमल का पी हुआ मुशी में है दिखा नहीं दिया नहीं दिया नरक का वक्त आने भी आया थी ना जो की ने अल्लाह के आया थी वो अल्लाह के अमीन नहीं बोला ये पी हुआ यों जी ऐ लो यों जी को तो का बालू अरे इन्हें लो अरे तो हम लोग थोड़े दो बाउन है ना इसे लो अरे अरे वो दौरा पी हुआ रे इन्हें बलू के अतुल ने मा अल्लाह शिव का बलू को अल्लाह का हिदायत के उस आने जा जो की ये लोग भी अल्लाह ऐ चने चकू छी में ने तो को इलेमा पी हुआ मुछी में ने नरक का अमल मा पी हुआ मुछी में नौसों सुरा का सूरतुल अहज़ाब दो उसे दिया दी सुरा का मक्का मदीना शिव और मचा यों के दर सुरा पे आयत दो बाव कुनसत तो आयत पासी दे रुकू भाई बाव वो आयत पासी अहज़ाब सुरा का दुनिया मक्का महामिता हिज बुन सुरा तफ हो गया तो अहज़ाब सुरा अन्यारे महामिता तब बाउंसी का महामिया
အကြောင်းပါရှိတဲ့ဆူတာဖြစ်တယ်ဒီဆူတာကမဒီနာရှင်မြို့ပေါ်မှာကြားရောက်ခဲ့တဲ့ဆူတာဖြစ်တဲ့ဒီဆူတာထဲမှာသူတို့ကအရေးပါတဲ့အကြောင်းအရာတွေပါရှိတယ်ငွေစားတာနှုတ်ကနေဟာတာလို့တမန်ပြီးငွေစားလိုက်တဲ့တာငွေစားတာနဲ့ပတ်သက်တဲ့အကြောင်းအဟဇာဘ်ဆူပွဲနဲ့ပတ်သက်တဲ့အကြောင်းဝနုပရိဇာစေဘောနဲ့ပတ်သက်တဲ့အကြောင်းအဇဝါဂျ်မူတာဟာရတမန်တော်ရဲ့ဇနီးတဲ့ရင်းနဲ့ပတ်သက်တဲ့အကြောင်းသတ်မီနဘူဝတ်တမန်တော်နောက်ဆုံးနဗီဖြစ်ခြင်းနဲ့ပတ်သက်တဲ့အကြောင်းပန်တာရဲ့အာယတ်နဲ့ပတ်သက်တဲ့အကြောင်းတို့ဒီစလာထဲမှာပါရှိတယ်။အလောင်းရှိမဲ့ကအမိရှိတယ်မှာဂျာအလလောင်းလေးရဂျူလီမင်ကလ်ဘိုင်းဖီဂျောင်းဖီဒီကနေ့ဒီတင်ရတာကအရပ်ကအတွင်းထဲမှာတဲ့မာယိုအယူဆ၃မျိုးရှိတယ်။အဲ့ဒါကဘာလဲဆိုလူတယောက်ကအရန်ကိုတဘောပေါက်တဲ့မတ်ခုခုကိုစဉ်းစားဆင်ခြင်တုံးတတ်နိုင်ဟုတ်အတွင်းထဲအဲ့ဒီတဘောပေါက်နိုင်တဲ့အရေးရှိတဲ့ဆိုသူတို့ကအဲ့လိုလူနံပါတ်8ဘာတော့ပေါ့လဲဘလို့ခံလဲဆိုဒီကုကအတွင်းထဲမှာနှလုံးသားစိတ်နှလုံးသားနှစ်ခုရှိတယ်ဆိုပြီးသူခံတယ်အလောင်းရှိမဲ့ကဆိုအဲ့ဒါမားတဲ့အလံကလူတိုင်းကိုနှလုံးသားတစ်ခုပဲပြေးလာတာဒုတိယသူတို့ကအမားတစ်ခုကမိမိကဇနီးတဲ့သူနားကမိခင်ကကြောတဲ့သူပဲခန္ဓာကိုအစင်မဲ့တစ်ခုခုနဲ့နိုင်ပြီးတော့အဲ့လိုမျိုးတူတယ်လို့ပြောမယ်ဒါကဇနီးတဲ့ကနေငါအမေလူပဲလို့ပြောတယ်ဆိုသူတို့ကအဲ့ဒီဇနီးတွေသူတို့ကအမေဟာရာပြစ်တယ်ဒီမိခင်ကလည်းဟာရာပြစ်သွားပြီဆိုပြီးမတ်ယူတယ်ကိုရမ်ကပြောတယ်အဲ့ဒီယူဆတွေလည်းမာယုံယူဆဖြစ်တယ်ဆိုပြီးတင်ရတယ်တတိယတစ်ခုကပါလဲဆိုသူတို့ကခလေးတယောက်ငွေစားလိုက်တယ်ဒါကငတ်တာဆိုငွေစားလိုက်ပြီဆိုတာအရင်ကဒီတော့မှလာငွေစားတယ်ငွေစားတာဒီတာအရင်မဖြစ်နိုင်အောင်အဲ့တော့ဒီတာငွေစားတာဒီအမွေလက်ဆက်ခံရမယ်ငွေစားတောက်ကကွယ်လွန်သွားတယ်ဒါမို့သူကသူ့မျိုးကိုတလောက်ပြေးလိုက်ငွေစားဖောက်ခဲ့တာဒီငွေတမီးနဲ့နေကမပန်ဘူးဆိုပြီးသူတို့မတ်ယူတယ်အဲ့ဒီခံယူချက်ဒီမာယုံနဲ့ခံယူချက်ဒီဖြစ်တယ်ဆိုတော့အကြောင်းကိုဒီကနေ့တင်တာရှေ့အဲ့မှာလောရှိမဲ့ကအမိရှိတယ်အန်နဘီအော်လာဘီလ်မူအ်မီနီနာမင်အန်ဖူစဟီမ်ဝအဇဝါဂျ်ဟူမ်မဟာတူဒီကနေ့ပြပြတာကကမ္ဘာမကြီးဆလ္လာလာဟ်အလัยဟိဝဆလမ်ကမုမင်နေအားလုံးမိမိကအတတ်တတ်ကိုပြီးတော့ချစ်ခင်တဲ့လက်တတ်တဲ့တမန်တော်ကမုမင်နေအားလုံးမိမိကအတတ်တတ်ကိုပြီးတော့နှိစက်တယ်ဆိုပြီးတော့ခိုင်းတယ်အဲ့ဒီတိုင်မှာတမန်တော်ကြီးဆလ္လာလာဟ်အလัยဟိဝဆလမ်ကဇနီးချင်းရတော်ဒီကအွမ္မတ်အားလုံးရဲ့မိခင်မုမင်ဖြစ်တယ်ဆိုတဲ့အကြောင်းကိုတင်ပြပြီးတော့စက်ပြီးတင်ပြတာကတမန်တော်နဲ့အီမန်ရှင်တွေကအဲ့လောက်နှိစက်တာတော်မှာမုဆလမန်တွေကအမွေကိုနဗီကလည်းဆက်ခံလို့မရဘူးသနိချင်းရတွေကလည်းဆက်ခံတယ်လူတွေဆက်ခံပါတော့အရင်အမွေရှင်တွေကနှိစက်တဲ့ဆိုသူတို့တော့တားဆက်တဲ့ဆိုလို့ရင်းချတယ်ကပဲဆက်ခံအဲ့ဒါဆိုရင်အခုကပြောခဲ့တယ်အမွေငွေစားသားတွေအမွေဆက်ခံမှုဆိုတာကလုံးဝမဖြစ်နိုင်တော့ဘူး။ညနေပြင်ပြချင်တာကငွေစားသားတွေအမွေဆက်ခံမှုမရှိဘူးအမွေနဲ့တူတာဘာမှမဆောင်အခြားလက်ဆောင်အဖြစ်နဲ့အခြားအရာတွေပေးချင်တာပေးပေးရှိတယ်ဝစီရလုပ်ချင်ရှယ်ရက်ကတရားတော်နဲ့အညီဝစီရလုပ်မရှိတယ်ဝစီရကအတိုင်းရမယ်အမွေဖြစ်နေဘူးရမှာမဟုတ်ဘူးဆိုတဲ့အကြောင်းကိုဒီကနေ့သင်ပြရှိအရက်မှာလောရှိမဲ့အမင်းရှိတယ်ယာအိယူဟန်ဒဇီနာအာမနုဇကူရူနိမတ်အလ္လာဟီအလัยကုမ်အစ်ဇာအတုံဂျူနူဒွန်ဖာရဆလ္လာအလัยဟီမရီဟာဝဂျူနူဒွန်ဝဂျူနူဒလမ်တရောဟာဒီကနေ့ပြီးတော့တင်ပြတာကဒီကနေ့ဒီအာယတ်ကနေ့ပြီးအာယတ်29ခုနှစ်ထိမှာအာဇာဘ်စပွဲနဲ့ပတ်သက်တဲ့အကြောင်းကိုပပေါင်းဆောင်ကနေ့ပြီးတော့လောရှိမဲ့ကတင်ပြတယ်မုရှရစ်တွေကဆာအီမန်ရှင်နဲ့စစ်ဖြစ်တဲ့အခါမှာအဟုတ်စစ်ပွဲနဲ့ရှုံးနေဘဒရ်စစ်ပွဲနဲ့ရှုံးနေအဲ့ဒီပေါ်မှာသူတို့ကသူတို့မဟာမိတ်ဖွဲ့လိုက်ကာဖီဒီအာလုံးအော်ဆူအော်ဆူဒီမိုးနဲ့မိုးနဲ့ဒီအားလုံးကမဟာမိတ်ဖွဲ့လိုက်တဲ့ဓာတ်မုဆလမန်တွေတိုက်နေမဒီနာကိုတိုက်အဆိုတခုရတောင်းနဲ့တောင်းကာဖီတွေဘက်မှာနောက်တော့အဆိုတခုကတောင်းပဲဒီပုဂ္ဂိုလ်ဒီကအဲ့လိုမိုးနဲ့တွေကိုစွတ်ပြီးတပ်ပေါင်းစုစုပြီးတော့မဒီနာကိုတိုက်ပို့တာအဲ့ဒီတဲ့ကိုတမန်တော်မြတ်ဆလ္လာလာဟ်အလัยဟိဝဆလမ်အဲ့ဒီတဲ့ရဆဟာဘာတွေကိုခေါ်တယ်ခေါ်ပြီးတော့တိုင်ပြန်တယ်ဆွေးနွေးတယ်အဲ့ဒီချိန်မှာဆလမန်ဖာစီရဒီအလ္လာဟ်တာလာကဘာအချက်ပြီးလဲမဒီနာမြို့ပြုံကျွန်တော်တို့အားလုံးထွက်လိုက်မယ်မဒီနာမြို့ပတ်ပတ်လည်ကိုကျုံတူးပြီးတော့ကျွန်တော်တို့ခံစစ်လုပ်မယ်ဆိုပြီးတော့အချက်ပြီးတယ်အဲ့ဒါကိုတမန်တော်ကလက်ခံတယ်လက်ခံပြီးတော့ပေါက်တော့မဒီနာကပတ်ဝန်းကျင်တစ်ခုလုံးပတ်ပတ်လည်ကိုကျုံတူးလိုက်ကျုံတူးပြီးတော့တာယာလာလိုက်တယ်မုရှရစ်တွေကရောက်လာတယ်တပေါင်းစုသူတို့စုဘွားကရောက်လာတယ်ရောက်လာပြီးတော့ဒီဘက်ကလာဖို့ဆိုကျုံကြီးခံနေတော့မဒီနာကိုဝင်လို့မရဘူးတလားတိတိသူတို့ကပတ်ဝန်းကျင်မှာဝိုင်းပြီးတော့ဝိုင်းလာလိုက်တော့မုဆလမန်တွေကအတွင်းထဲမှာပြေးတယ်အဲအတွင်းထဲမှာပြန်ပြီးတော့ဘန်နူကူရိုင်ဇာဒီပုဂ္ဂိုလ်တွေကပြန်ပြီးတော့မူနာဖီပြန်လို့သူတို့ကမုဆလမန်တွေနဲ့ငြိမ်းချမ်းရေးစာချုပ်ထုတ်တာနဲ့ချစ်ကြည်ရေးစာချုပ်ထုတ်တာတို့တော့လေဒီပုဂ္ဂိုလ်တွေကလည်းမွတ်စလင်တွေကိုအခွင့်ရရင်တိုက်တယ်။အစိုးရကတွားပြီးတော့ကာဖီတွေနဲ့တွားပြီးတော့ပေါင်းလိုက်တယ်။အဲတော့နောက်ဆုံးအလဘက်ကနေပြီးတော့လေပြင်းထန်စွာတိုက်တယ်။ဒီမွတ်စလင်တွေဘလို့မှယက်တည်နိုင်ဘူးမရှိတဲ့အခါနောက်ဆုံးတက်လာပြီးတော့ပြန်ပြီးတက်ဆုပ်ပြီးတော့ဖပြေးတိတ်ဆောင်သွားခဲ့တယ်။အဲ့ဒီစကွယ်ပြီးတဲ့အခါမှာအလောရှိမဲ့ဘက်ကလည်းဟာဇက်ဂျီဘီယာကိုလွတ်တယ်လွတ်ပြီးတော့အမိန့်ကျတယ်။ကိုရိုင်းစာဘလို့ကိုရိုင်းစာတွေကိုအဲ့ဒီလိုတွားပြီးတော့ဝိုင်းရံလိုက်သူတို့ကိုတွားပြီးတော့တိုက်။ဒါကြောင့်လေသူတို့ကဂရီပေါ့ဘူတော့မုဆလမန်ကိုတတ်ဖို့တော့တိုက်ခိုက်ဖို့တော့လို့သူတို့ကိုပြဝိုင်းဆိုတော့တမန်တော်ဆွာဘာကိုတို့လိုက်တယ်ဆွာဘာတော့ပြီးတော့ဘနုကူရိုင်ဇာကိုတော့ဝိုင်းလိုက်တယ်နောက်ရပောက်24ရက်25ရက်တော့ဝိုင်းလိုက်တယ်သူတို့ပြိတ်နေသွားတယ်သူတို့တွေကလည်းသူတို့ကလည်းသူတို့လိုင်းမူဒီမှာသူတို့ကခုန်ခိုးရနေရတော့ခုန်ခိုးတယ်နောက်ဆုံးသူတို့ဘလို့မှမနေနိုင်တဲ့အခါကျတော့သူတို့ထွက်လာတယ်လက်နဲ့ချလိုက်တယ်အဲ့ဒီပေါ်မှာဒီတိုက်ပွဲမှာပါတဲ့ပုဂ္ဂိုလ်ကြီးကဟဇတ်ဆာဒ်ဘင်မ
ဟာဇတ်စာဒ်ဘင်မွာဇ်ကဆုံးဖြတ်တယ်ဘာဆုံးဖြတ်လဲဆိုအဲ့ပုံကလေးလူတွေအားလုံးကိုတည်တာဖာစီရတဲ့လူတွေနဲ့ပတ်သက်ပြီးတော့ဘယ်လိုဆုံးဖြတ်မလဲဆိုတာနဲ့ပတ်သက်ပြီးဆုံးဖြတ်ဖို့အတွက်ဝတ်စာဒ်ဘင်မွာဇ်ကိုကျွန်တော်တို့ဘောင်းဆောင်ခဲ့တယ်စာဒ်ဘာဆုံးဖြတ်လဲကျွန်တော်တို့အခုဖာစီဘီဖာစီအားလုံးကိုတရားစီရင်ဟာဇတ်စာဒ်ဘင်မွာဇ်ကဆုံးဖြတ်တယ်
ايها النبي قل لازواجك ان كنتن تردن الحياه الدنيا وزينتها فتعالين امتعكن واسرهكن سراحا جميلا. دي ايه ايه تقييد له لكم ايه جه مبين ايه دي ايه ما باجو بارے تو تمام لوگ زنی دے دی چاہوں گا اگو خندق صوبے والے مسلمان ہی اونے نے بنو قریظہ نے پھر سے صوبے والے مسلمان ہی اونے نے علی اونے نے میرے نو بھائی ما تمام لوگ زنی چے یار اور تمام لوگ شاؤ تھا رہے ترو کے شاؤ تھا مگر شبیہ یا کوئی نہیں ہے تاؤ سو کوئی شیلے ایا کو تاؤ سو جما لو کے ایں توں سے دی تو بھی رو بے با سو پھر تمام لوگ تین یار اے رو علی بابا دی ایت تو کو چلا رہے الاو شے میں کا امی شے دے زنی دے کو چے یار اور تمام لوگ چے یار اور အတင်းတို့တမန်တော်နဲ့အတူနေခြင်းလဲဆိုရင်နေမြေအပေးကိုပြရတယ်။ဒါမှမဟုတ်လို့ရှိရင်အတင်းတို့တမန်တော်ကိုဆွန့်လွတ်လာရင်အဲ့ဒီကုတဲ့စိတ်ဓာတ်ကိုရေးဖို့ပြောတဲ့အချိန်မှာတမန်တော်ကဇနီးတဲ့ဒီအားလုံးကအခုနအဲ့အတုံးစည်းဈေးဖို့တိုးတောင်းခြင်းကိုသူတို့ဆွန့်လွတ်လိုက်တယ်။အဲ့ဒါကလည်းအဲ့ဒါကိုသူတို့မလုပ်ဘူး။သူတို့ဘာကိုရေးချယ်လဲ။တမန်တော်နဲ့အတူနေခြင်းကိုတမန်တော်ကကျင့်ရတော့အပြစ်ဆက်လက်တည်ရှိခြင်းကိုရေးချယ်ပြီးတမန်တော်ကကျင့်ရတော့ဘဝနဲ့ပဲမိတို့ရဲ့စင်တကီကိုကောဆုံးရတယ်ဒီပုဂ္ဂိုလ်ဒီအမျိုးသမီးဒီအားလုံးဒီကယာမတ်နေ့ဒီတိုင်အောင်အမတ်တုတရားလုံးနဲ့မိခင်မုန်နေဖြစ်နေတယ်ကယာမတ်နေ့ကျရင်လည်းဒီအမျိုးသမီးဒီကျင့်ရတော့ဒီအားလုံးဒီတမန်တော်ကဇနီးကျင့်ရတော့ဒီဖြစ်နေပါဖြစ်တဲ့အကြောင်းကိုတင်ပြရင်လည်းဒီပါရကိုအဆုံးတက်လိုက်ဘလစီကျွန်တော်အားလုံးကိုကျွန်တော်မျိုးကိုယ်တော်ကိုနားလည်တော့ပေါ့ပြီးလက်တွေ့လဲတာကျွန်တော်လည်းတော့အချင်းပြေးတာပါပါစေဘာကိမဒါဝါနဲ့အမ်ဒူလိုင်းလာبسم الله الرحمن الرحيم اللهم صل على سيدنا محمد النبي وعلى اله وصحبه وسلم ربنا ظلمنا انفسنا وان لم تغفر لنا وترحمنا لنكونن من الخاسرين ربنا آتنا في الدنيا حسنه وفي الاخره حسنه وقنا عذاب النار ربنا تقبل منا انك انت السميع العليم وتب علينا انك انت التواب الرحيم وصلى الله تعالى على سيدنا محمد واله وصحبه اجمعين برحمتك يا ارحم الراحمين.